င်္ဂလာပါရှင်ချစ်ရတဲ့မမတို့ရေမမတို့ရေမင်္ဂလာပါရှင်ချစ်ရတဲ့မမတို့ရေမင်္ဂလာပါရှင်မမခိုင်ရင်တွေးသမီးမမရေမင်္ဂလာပါရှင်ချစ်ရတဲ့ကိုမမမမဆန္ဒဟုတ်ကဲ့မမမမရေမင်္ဂလာပါရှင်ဟုတ်ကဲ့မမချစ်ရတဲ့ကိုမမရေမင်္ဂလာပါနော်โอเคมาม่ามาม่าสนายีชิดเนาะตะมีมาม่าอีมาม่าปันอีมาไห้บาရှင်ตะมีมาม่าอีถ่อลีชิดเดะโอเคมาม่ามาม่าขายินด้วยอีชิดเนาะตะมีมาม่าเรโหเลยกรุแชร์อายแชร์ไปอูเนาะอายยาวบาสิเดะโอเคมาม่ามาม่าไปเดะสุลีไปบาสิရှင်ตะมีมาม่าเรဝင်ลาเนี่ยตะมีโหไลน์แชร์ดิกรุแชร์อายแชร์ไปอูเนาะชิยะเดะโกมาม่าดิอ่ะมิงลาบาอัตตะลีเดะโอเคมาม่ามาม่าปันอีချစ်တယ်နော်သမီးမမတွေကိုမမခိုင်ရင်တွေအမြဲဆောင်မြော်ဝိုင်းရံနေရဟုတ်ကဲ့မမမမကြည့်ကျင်တာလေးရှိရင်အာမနာနဲ့မေးလို့ရရနော်သမီးမမတွေကကြည့်ကျင်တာလေးရှိရင်အာမနာနဲ့မေးလို့ရပါတယ်ရှင်ဟုတ်ကဲ့မမရှယ်ပေးမယ်အသေးတယ်ဟုတ်ကဲ့မမချစ်တယ်နော်သမီးမမတွေကိုအများကြီးရှယ်ပေးမယ်တဲ့ဟုတ်ကဲ့မမမမစုစုလိုင်းရင်ရှယ်ထားပါတယ်ရှင်တဲ့ဟုတ်ကဲ့မမဂရုရှယ်အများကြီးရှယ်ပေးဦးနော်ချစ်ရတဲ့သမီးမမတွေကလိုင်းရင်ရှယ်တွေဂရုရှယ်အများကြီးရှယ်ပေးဦးနော်ဝင်လာလာနဲ့လိုင်းရင်ရှယ်တွေဂရုရှယ်အများကြီးရှယ်ပေးပါအောင်ရှင်ချစ်ရတဲ့သမီးမမတွေမမတို့ရေမင်္ဂလာပါနော်ချစ်ရတဲ့ကိုမမတွေမင်္ဂလာပါမမတီးရေဟုတ်ကဲ့မမမမရေမင်္ဂလာပါရှင်တမီမမတွေကဝင်လာတာနဲ့တမီကိုလိုက်ရင်ရှယ်တွေဂရုရှယ်အများကြီးရှယ်ပေးနော်ချစ်ရတဲ့ကိုမမကဝင်လာတာနဲ့ဂရုရှယ်အများကြီးရှယ်ပေးပါရှင်မမဒီမှာနော်အလှလေးတွေပြပေးမယ်လူလေးနဲ့နဲ့စောင့်မယ်နော်တမီမမတွေလူလေးနဲ့နဲ့ဆောက်မယ်နော်ချစ်ရတဲ့ကိုမမတွေကိုဝင်လာတာနဲ့သမီးမမတွေကလိုက်ရင်ရှဲတွေဂရုရှဲအများကြီးလုပ်ပေးနော်ဟုတ်တယ်မမကြီးဂရုရှဲအများကြီးရှဲပေးဦးနော်ချစ်ရတဲ့ကိုမမတွေကဟုတ်ကဲ့မမအများကြီးရှဲပြီးဝင်ရနေပါတယ်ချစ်သက်လေးတဲ့ဟုတ်ကဲ့မမချစ်ရတဲ့သမီးမမကြီးချစ်ဖို့ကောင်းနေရဤတက်လေးရဟုတ်တယ်မမကြီးဟုတ်တယ်သူတို့ကဲမမကြီးမနာလူလေးနဲ့နဲ့ဆောက်မယ်နော်ဒီမှာအတန်ဆုံးလေးရွေးပေးထားတယ်တမီမမကြီးအတွက်အတန်ဆုံးလေးရွေးပေးထားတယ်နော်မမတင်ဟုတ်ကဲ့မမမမပေးရစုလေးပြည့်ပါစေရှင်တမီမမကြီးမမပန်ဤမမကြီးချစ်တယ်နော်မမတင်မမခိုင်ရင်ထွေးမမဆန္ဒဟုတ်တယ်မမကြီးကဲဂရုရှဲအများကြီးရှက်ပေးပါအောင်သမီးမမတွေကဝင်လာတာနဲ့လိုက်ရင်ရှဲတွေဂရုရှဲအများကြီးရှက်ပေးပါအောင်ရှင်ဒီမှာတော့ကျိုးပါဆွဲသီးပြောင်ကောင်းစိန်ကျိုးပါဆွဲသီးလေးကိုမှ18သိန်း6000နဲ့ရမှာเนาะမမတို့ပြောင်ကောင်းစိန်ကျိုးဟောဆွဲသီးရောတွဲရက်ကိုမှ18သိန်း6000နဲ့ရမှာเนาะသမီးမမတွေဒီမှာကျိုးဟောဆွဲသီးရောတွဲရက်ကိုမှ18သိန်း6000နဲ့ရပါမယ်ရှင်ကျိုးလေးက15ပဲရည်လေးနော်ကိုမမရည်ဒီမှာပြောင်ကောင်းစိတ်လေးကိုမှကျိုးရောဆွဲသီးရောတွဲရက်ကိုမှ18သိန်း6000နဲ့မမတို့ရယ်ဆွဲသီးတစ်လုံးစာရယ်ဈေးတောင်မရှိဘူးချစ်ရတဲ့ကိုမမရည်ဒီမှာဆွဲသီးတစ်လုံးစာရယ်ဈေးတောင်မရှိဘူးနော်မမရည်ဒီမှာပါကိုမမရည်ဒီမှာပါရှင်
Okay, mama, mama, bye. Tami mama, bye. Yeah, sulit bi bahasa sih. Di pelanggan saya nasi le solusin. Tuan negam baca nasi macam le. Dari solusin sahaja dah le dah. Tuan le mama. Di nasi le yo, cua nasi dia tuan ya kau mata salon tung sah le deh ni. No, kau mama ada mah. Cua no mama. Cua sangat bayi hot deh. Pule nama le mingla bah le mama kahyang tu ya. Pule nama mingla bah le. มิงลาบ้ามาเลยมิงลาบ้าใช่มามาไปอีเขาเดมามาดีมาเนาะผู้เล็กดีเลยสวยยาวเนี่ยมาฮ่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 
34သိန်းအတီလေးပါရှင်ဆရာရဲ့တမီးမမရေဒီမှာပါ34သိန်းအတီလေးပါနော်တွဲရက်ကိုမှအရန်လာတော်လေးမမတို့ရေဒီမှာအရန်လာတော်လေးနော်ကိုမမရေဒီမှာပါရှင်အလှလေးနော်ကျောဆွဲတီရောတွဲရက်ကိုမှ18သိန်းနဲ့6000နဂတ်လေးဆိုလို့ရှိရင်16သိန်းနဲ့လဲတော့တွဲရက်ကိုမှမမရေ4000 16သိန်း4000တွဲရက်ကိုမှ34သိန်းအလှလေးနော်မမတို့ရေဒီမှာပြောင်းကောင်းစိတ်တဆက်ကိုမှမမရေမမနေ့ရှိစဉ်ဝင်တမီးမမရေမင်္ဂလာပါရှင်မမဟန်ဒူးဆန်ချဲရတဲ့ကိုမမရေမင်္ဂလာပါနော်လိုက်ရင် share တွေ group share အများကြီး share ပေးအောင်နော်ချဲရတဲ့တမီးမမတွေကဝင်လာတာနဲ့လိုက်ရင် share တွေ group share အများကြီး share ပေးပါအောင်ရှင်ဒီမှာနော်နီလာနကက်လေးနီလာတပွဲအောင်မှာစိန်လေးပတ်ပေးထားဒီနကက်လေးအောင်မှာမမတို့26သိန်း4000နဲ့ရမှာကိုမမရေဒီမှာဒါလေးကို26သိန်း4000နဲ့ဈေးဟောင်းနဲ့လည်းရတယ်အယောင်လဲစီးတို့ကလည်းရတယ်နော်ကိုမမရေဟုတ်ကဲ့မမမမရေပေးရစုလေးပြည့်ပါစေရှင်တမီးမမရေမမမမနေချွေစင်ဝင်မမဟန်ထူးစင်တမီးမမရေပေးရစုလေးပြည့်ပါစေနော်ဒီနကက်လေးဟာနီလာနကက်လေးရကြတော့26သိန်း4000ကျော်ဆွဲတီရောတွဲရက်ကလေးက23သိန်း2000နော်ကိုမမရေဒီမှာဟုတ်ကဲ့မမမမနေချွေစင်ဝင်ရေဒီမှာနော်နီလာလေးကိုမှကျောဆွဲတီရောတွဲရက်ကိုမှ23သိန်း2000ပါရှင်23သိန်း2000လေးပါနော်မမရေဒီမှာကျောဆွဲတီရောတွဲရက်ကိုမှ23သိန်း2000နီလာနကက်လေးကသမီးမမတွေ26သိန်း4000အရန်လာတော့လေးနော်ကိုမမရေဒီမှာအရန်လာတော့လေးတွဲရက်ကိုမှ49သိန်း6000ပါမမရေနကက်ရဲ့ကျောဆွဲတီရောတဆက်ကိုမှ49သိန်း6000ပါရှင်နကက်ရဲ့ကျိုးအောင်ဆွဲတီရောတွဲရက်ကိုမှ49သိန်း6000ပါနော်အရန်လာတဲ့အဆက်လေးကုန်တာလည်းမြန်တယ်နော်သမီးမမရေဒါလေးဆိုလို့ရှင်ပစ္စည်းကုန်တာမြန်တယ်နော်ချစ်ရတဲ့ကိုမမရေပစ္စည်းကုန်တာမြန်ပါတယ်ရှင်အလားလေးနော်သမီးမမရေမမကိုကြည့်ချင်တာလေးရှင်အာမနာနဲ့မေးလို့ရရယ်နော်ချစ်ရတဲ့ကိုမမတွေကကြည့်ချင်တာလေးရှင်အာမနာနဲ့မေးလို့ရပါတယ်ရှင်မမတို့ group share အများကြီး share ပေးအောင်เนาะချစ်ရတဲ့ကိုမမတွေက group share အများကြီး share ပေးပါအောင်ရှင်သမီးမမတွေဒီမှာပါเนาะအလားလေးပါเนาะကိုမမတွေဒီမှာပါဒါလေးအရန်လှတော့လေးเนาะမမ daily weight လေးတွဲရက်ကိုမမမတို့ရေ49သိန်း6000တွဲရက်ကိုမ49သိန်း6000နကက်လေးတစ်ခုတည်းอ่ะเนาะမမတို့ရေနကက်ကနီလာဟိုမှာမမစိတ်ပတ်426သိန်း4000ကျိုးလေးอ่ะเนาะမမတို့ရေဆွဲတီကိုဝယ်ပြီးတော့ကျိုးအလကားရလိုက်တယ်လို့ပဲကျိုးကနော်မမ15ပဲရေကျိုးလေးက15ပဲရေကျိုးလေးဆိုလို့ရှိရင်ကျိုးရောဆွဲတီရောတဆက်ကိုမှမမ23သိန်း2000ပါငကက်ရေကျိုးရောဆွဲတီရောတဆက်လုံးဆိုလို့ရှိရင်49သိန်း6000ဟုတ်ကဲ့မမခင်မမမမမမချစ်ချစ်တုံးကိုထွန်းလင်းမင်္ဂလာပါရှင်ဒီမှာပါနော်ဒါလေးတဆက်ကိုမှ49သိန်းနဲ့6000ပါနော်မမတို့ရေဒီမှာပါမမခရစ်နေမင်္ဂလာပါရှင်ဒီမှာเนาะမမပြောင်းကွင်းပြောင်းစားပြောင်းကောင်းစိတ်အဆက်လေးပဲကြိုက်လားနီလာအဆက်လေးပဲကြိုက်လားမမတို့ကြိုက်တာလေးရွေးเนาะအလှလေးဒီမှာမမရေဒီမှာပါရှင်အရန်လှတော့လေးเนาะသမီးမမရေကြိုက်တာလေးယူပါရှင်ဒါလေးကမမနကက်ရဲ့ကျိုးအောင်ဆွဲတီရောတဆက်ကိုမှ49သိန်း6000ဒါလေးကမမနဆွဲလေးရဲ့ကျိုးအောင်ဆွဲတီရောတဆက်ကိုမှ34သိန်းမမတို့ကြိုက်တာလေးယူเนาะဆရာရဲ့သမီးမမတွေကြိုက်တာလေးကိုယူပါရှင်ဒီမှာအလှလေးเนาะကိုမမရေဒီမှာပါ
妈妈也的妈妈先。妈妈今天哪里去？阿姆哪里没留下来呢？姑姑说：“明天下班吧，我到咪妈妈里呀。”姑姑说：“明天下班吧。”design 一样啥好着？妈妈喏 ，design 阿哪里？到咪妈妈里耶 ？design 阿哪里？哦，妈妈 ，thank you， 哎，到咪妈妈也明了吧先。大理说了些喏，妈妈也的嘛吧。大理说了些耶，妈妈的嘛。那个啊，妈妈的嘛喏，那个那说了些说了些，那说啊的那哒，那个那说了呀喏。哦，哥哥呢？好个。OK， 姑爷，明个老百姓，你妈里路来皮路线里，我陪你嘛，今年毕业喏，姑姑的给路地安那边哦，马路线嘞，你妈里用位置安那门的里哦喏，哎呀，阿妈看着比我那不毕业喏，姑姑路今哪里线嘞，门路呀喏，但你说路线的嘛，那个那说，那个那说哦嘛，姑妈妈伊那说我得那当那呀嘛吧，那个那说哦嘛，那说我。那三那阿的那当那亚妈吧先，说的哩啊那三阿的超当，说的哩啊那三阿的超当。OK， 妈妈妈妈等有阵哩，等咪妈妈不要，妈妈皮皮又多，妈妈噗噗，等咪妈妈。哦 ，OK， 阿哥的伢呢嘞阿皮路亚哩，阿哥拉妈拉唔丢，妈妈的伢呢嘞阿皮路亚哩，的伢呢不要我这样呢，等咪都妈妈都来听，哎呀，我不皮呀喏，嗯。阿姑嘞，乌塔阿姑啊，喏，妈妈罗塔，谁好呢嘞？白塔嘞，羊嘞，猪嘞，鸭塔，喏，妈妈罗伊，羊嘞，猪嘞，白鸭嗦哩，妈妈罗阿仔哩，对了，是阿面嗦乌塔，那嗦伊，这呢，明年来到哩，木罗喏，姑妈妈也比哩嘛，他哩嗦，那三阿丁超当哩。好个妈妈，妈妈你有还买些？妈妈说的哩说了些，那三阿丁超当买些，那说哩啊，那三阿丁那当，妈妈喏，那高少爷，阿在你后呢？老老伯都不是属于喏，阿在你没里边喏。老老伯的都不是属于阿在你没里边些。那个说的哩说，那三阿等超当，那说哩呀，那三阿等那当。那说哩呀，妈妈那当是当，都话那当偏偏路苗喏，姑妈妈都说当是哩等呢是当。你妈吧，那当是当，他妈阿弟呀吧没得个路，那当是当，莫不伊得哩耶，妈妈我罗得查那当哩下辈子路线，得查喏身边哩那当哩你妈哩路下辈没喏，好个妈妈妈妈生呐，妈妈等，妈妈咩车，等你妈也明了吧先，妈妈恁些生活得个路那么哩，莫可能生没说呢喏，姑妈妈耶，你妈吧先，你路阿拉哩喏，妈妈路之前那哩先，阿姆那哩没留下喏，姑路些哩咩些辈吧，我吃下等你妈妈哩呀。来人说的，姑姑说，伢伊说别包喏，好的，妈妈说伊呀，那家里呀，阿爷出差喏，阿爷要话的，得给嘞喏，他中午嘞都来伢伊的喏，姑妈妈伊的嘛把心，阿爷老多哩。妈妈都姐姐那里行嘞，阿姆那里没留下喏，但咪妈妈的呀，姐姐那里行嘞，阿姆那里没留下喏，姑妈妈伊别的嘛的路阿拉嘞是没。姑姑说：“明天下班喏，等咪妈妈的呀，来人说的。姑姑说：明天下班帮，别得问那个姑妈来的嘛。妈妈说：得问那个姑妈，总得也得来。刘姐呢，妈妈一段喏，伊得来。妈妈说：比谁刚来回城呢？比谁刚来回城呢？伊得来。妈妈说喏，哎呀，喊伊来，杨英姐阿姨，莫在乎说的。妈妈一段提单喏，对嘛？得问那个，总得也得有嘛。这下来，妈妈的，可能生阿等那当呢喏，喊来姐。”你妈得问那个子，送的也得有嘛？困难生啊，等那当那样没喏？困难生啊，等那当嘛？你妈说了些米说啊啊，讲的你妈喏，累了，说的嘞，都说累着累的没事。姑妈妈，你妈吧，都说累着累的没事吧嘞？人拉倒累喏，都说累着累的没事吧嘞？比你妈得问后面来说，再的姑妈妈的，都说了些人，哪里好了？妈妈都也，都话嘞，得问我妈嘞，俺母该做吧嘞？那当里也十多，晒干那晒金这边没留下来，喏，都说这样啊，等于那当。龙王生说啊，飘蛋喏，姑妈妈，后个姑爷咪拿一个姑爷名喇叭先，妈妈一啊，姑些来名一些表喏，你妈哩母哩也名喇叭先，你妈喏，大哩说留心，这样啊，等于呢，那当吧，这回后面来说哩，再的，妹妹你转喏。后个妈妈，妈妈吃吃东，买哩大把先，你妈哩会他嘞嘞。就那说的嘞，这里的不要这，然后给妈妈，
ညီမလေးဝတ်ထားတယ်မမကျိုးလေးရနော်ဆက်ရှင်လက်မကိုနည်းနည်းလေးကြော်တယ်နော်ဆက်ရှင်လက်မကိုကြော်တယ်သူဆိုလို့ရှိရင်132သိန်းနဲ့ဈေးဟောင်းနဲ့ကို132သိန်း4000ပါနော်ကိုမမရေဈေးဟောင်းနဲ့ကို132သိန်းနဲ့4000ပါဆွဲသီးလေးရအချင်းရတဲ့ကိုမမရေဈေးဟောင်းနဲ့ကို180နဲ့4000ပါရှင်ဆွဲသီးလေးရ180နဲ့4000ပါနော်ကိုမမရေဒီမှာအလှလေးဒီလိုအလှလေးနော်မမကျိုးလေးရကြတော့ဘာလို့ကျိုးလေးရကြတော့ချင်းရတဲ့ကိုမမရေ18လက်မကိုနည်းနည်းလေးကြော်ရယ်နော်ဒါညီမလေးကကုတ်ကျိုးကိုဒီလိုလေးတိုးပေးထားလို့နော်မမ18လက်မကိုအကြော်လေးသူဆိုလို့ရှိရင်134သိန်းပါရှင်132သိန်းနဲ့4000ပါရှင်ကိုမမရေဒီမှာဗာညီမလေးဆိုပြည့်ရဲ့ထဲမှာပါရယ်နော်ဒါတော့မှမမတို့ဒီမှာ132သိန်းနဲ့4000ပါအရန်လာတော့လေနော်ကုတ်ကျိုးထူထူလေးဆွဲသီးလေးက180နဲ့4000ပါဆွဲသီးလေးက180နဲ့4000ပါနော်ဒါကလေမမဟိုကလေဝိပြခိုင်းတာမမနှင်းချဲ့ဒီမမနှင်းချဲ့ဒီနှင်းပြောပါမမဒီကျိုးလေးကမမနှင်းချဲ့ဒီလို့ကျွန်တော်ဝိပြခိုင်းတာမမေဒီမှာเนาะမမတို့အကြိုက်လေးတွေတော့ဥထားမြ мян ဥထားကိုမမေနောက်ဆိုရင်ဒီဈေးနဲ့မရနိုင်တော့လေเนาะချစ်ရတဲ့သမီးမမေဒီမှာပါအလှလေးဟောညီမလေးရေဒီမှာပါเนาะဒီလိုအလှလေးပါเนาะမမေဒီမှာကျိုးလေးရလေတကယ်လို့အတူလေးလိုချင်တယ်ဆိုလို့ရှိရင်18လမ်းမကျော်18လမ်းမလေးလည်းရှိရယ်เนาะဒီလိုပုံစံမျိုးလေးကိုမှပုံစံတူရွှေချင်းစင်ချင်းအစအစကွာလို့ဈေးအစအစလေးရှိရယ်เนาะကိုမမေရွှေချင်းစင်ချင်းလေးကွာလို့ဈေးအစအစရှိပါတယ်ရှင်မမတို့ကြည့်ချင်တာလေးရှိရင်လည်းအာမနာတဲ့မိတွေကအဆက်လေးအများကြီးဆက်ပေးထားရယ်နော်အခုငကက်လေးလည်းပြပေးဦးမယ်အကြိုက်လေးတွင်အားပေးနော်ကိုမမရယ်ဂရူရှဲအများကြီးရှက်ပေးပါအောင်ချစ်ရတဲ့ကိုမမတွေရလိုက်ရင်ရှဲတွေဂရူရှဲအများကြီးရှက်ပေးပါအောင်ရှင်မမတို့ကြည့်ချင်တာလေးရှိရင်လည်းအာမနာတဲ့မိလို့ရရယ်နော်တကယ်လို့မမညီမလေးရမမတို့အိုက်အမောက်ကိုမတုံးချင်ဘူးတခြားကျိုးရဆွဲသီးရတွဲရလေးပြပေးပါမမလိုချင်တဲ့ဈေးဝင်ချင်လေးကိုပြောပေးညီမလေးရှာပေးမယ်နော်ချစ်ရတဲ့ကိုမမရေမမလိုချင်တဲ့ဈေးဝင်ချင်လေးကိုပြောလိုက်သမီးရှာပေးမယ်နော်ကိုမမဒီမှာဒါလေးဆိုလို့ရှိရင်လည်းလေတော်တော်လေးလှရယ်မမဒီမှာသူဆိုလဲကျိုးကလေလက်မတော်တော်ရှိရယ်နော်မမရေဒီမှာပါသူလဲ16လက်မလောက်တော့သွားမယ်မမဒီမှာဒီလိုကျိုးလေးကြီးလည်းရှိရယ်ဒါလေးဆို88သိန်းအတိမမဒီမှာဒီလိုကျိုးလေးလည်းရှိရယ်နော်ဟုတ်ကဲ့မမမြတ်သူစာရေမင်္ဂလာပါရှင်ကိုကလေမမတရာကျော်ကြီးမသုံးချင်ဘူးဣသက်လေးရေမမတော့တရာအောက်သုံးချင်တယ်ဆိုလို့ရှိရင်90ကျော်လေးလည်းရှိတယ်မမရေဒီမှာနော်ဒါလေးဆို88သိန်းအတိမမဒီမှာကျိုးလေးတစ်ခုပဲ88သိန်းအတိအနောက်ကတန်ခွင်းဆက်လေးနဲ့နော်မမအကြံပဒန်းခံတယ်သူဆိုလို့ရှိရင်မမ18လက်မကျော်18လက်မလောက်တော့ရှိမယ်မမ18လက်မနာလောက်တော့ရှိမယ်မမဒီမှာလေဒီမှာအလှလေးဒီလို88သိန်းကျိုးလေးလည်းရှိရယ်เนาะဆွဲသီးလေးနဲ့ထည့်ဆွဲအရင်အလှရယ်เนาะထက်ထည့်လေးဆွဲသီးလေးနဲ့ထည့်ဆွဲရင်ထက်ထည့်လေးပါရှင်သူကတော့နောက်ကတန်ခွင်းဆက်ကျိုးလေးနဲ့เนาะမမသူဆိုလို့ရှိရင်မမ80ကျိုးလေးက88သိန်းအတိပါဆွဲသီးလေးဆိုလို့ရှိရင်ချစ်ရတဲ့ကိုမမရေဆွဲသီးလေးဆိုလို့ရှိရင်48သိန်းနဲ့6တောင်းဆွဲသီးလေးဆို48သိန်းနဲ့6တောင်းဟုတ်ကဲ့မမသမီးမမရေဒါလေးကတွဲရက်လေးကိုမှเนาะကျိုးရောဆွဲသီးရောတွဲရက်ကိုမှ125သိန်း6000မမတို့ရဲ့တန်းကျိုးကိုမှ100ကျော်သွားနေတဲ့ခက်မှာ150နာသွားနေတဲ့ခက်မှာဒီလိုဆွဲသီးထက်ထည်ကြီးဒီလိုကျိုးကိုမှချက်ချက်ကြီးเนาะအရှိကြီးကိုမှ125သိန်း6000နဲ့เนาะကိုမမရဲ့ဒီမှာကျိုးကိုပဲအရှိကြီးပဲကြည့်လိုက်တော့မမအဲ့ဒါကိုကျိုးရောဆွဲသီးရောတစ်ဆက်ကိုမှ125သိန်းနဲ့6000ပါရှင်125သိန်းနဲ့6000ပါဒါဈေးဟောင်းလေးရောအယောင်းလဲ0လေးရှိတော့ဆိုတော့ကိုမမရဲ့အမြန်ဆုံးဥထားနော်ချစ်ရတဲ့သမီးမမတွေကဈေးဟောင်းလေးရောမမတို့နော်အယောင်းလဲ0လေးရောပေးတော့ချစ်ရတဲ့ကိုမမတွေကအမြန်ဆုံးဥထားမန္တလေးကိုလည်းငွေကြေးရနဲ့ညီမလေးတို့နော်မမတို့အိမ်နေရရောက်အမခန့်ချက်အပြေးအဝနဲ့မမလက်ထက်ရောက်ကိုနော်ချစ်ရတဲ့ကိုမမကြီးထည့်ပေးပါရယ်နော်မမတို့တကယ်လို့လမ်းမတစ်စုံတစ်ခုဖြစ်သွားရင်လည်းသမီးတို့အပြေးအဝတောင်းဝင်ယူပေးရယ်နော်သမီးမမတွေအပြေးအဝတောင်းဝင်ယူပေးပါရယ်ရှင်အားကြောင့်မမတို့ငွေကြေးရနဲ့နော်ကိုမမကြီးနော်မန္တလေးကိုသမီးတို့ပေါ့နော်မမတို့လက်ထက်အရောက်ကိုအမခန့်ချက်အပြေးအဝနဲ့ပို့ပေးပါရယ်ရှင်ဒါလေးဆိုကျိုးရဆွဲသီးရတစ်ဆက်ကိုမှ125သိန်း6000ကျိုးလေးရလည်းနော်ကိုမမကြီးဒီမှာပါဟုတ်တယ်ဟုတ်တယ်ကိုရဲမျက်နှာကြီး
အဲ့တေဟာနာဆက်၅ဒိန်နဲ့၆တောင်းပါရှင်စိန်စွာဖြူတန်တော့မမတော်ဝါစီတစ်ချက်ခဲပေါက်တစ်ချက်တောင်မပါပါဘူးရှင်ချင်းရတဲ့ကိုမမတွေဝါစီခဲပေါက်တစ်ချက်တောင်မပါပါဘူးနော်ဖြူတန်ပါစိန်စစ်ချက်တရားစာပါပြီးတာဘန်ကင်းကေပေးရာခိုင်နှုန်းပေးစရာမလိုဘူးတမိမမတွေအယောင်းလဲစီးတော့လဲရသေးရဲ့နော်ချင်းရတဲ့ကိုမမတွေအယောင်းလဲစီးတော့လဲရပါသေးတယ်ရှင်အဲ့ဆိုဒီရှိရလေဟိုမှာလေမိုက်တောင်ပါလေ
ပြီဒီမှာဒီလိုမျိုးလေးလေးရှိရယ်စိမ့်သားတအားလားဟုတ်တယ်မမပြီဒီလိုဈေးပို့ပြီးတော့တက်တာလေးပေါ့နော်ဒါလေးဆိုလို့ရှိရင်လေမမ660လက်မှကျော်လေးဒါလေးဆိုလို့ရှိရင်ကိုမမိုင်နော်ကျိုးကမမကျိုးက360အတိကျိုးလေးက360အတိဆွဲသီးက မမဆွဲသီးက60သိန်း4000မမကျိုးက360အတိကိုမမရေဒီမှာပါသူဆိုလို့ရှိရင်104သိန်း4000ပါရှင်ကျိုးက쇠သီးရော16ကိုမှ104သိန်း4000ပါနော်ကိုမမရေဒီမှာကျိုးလေးက360အတိပါ쇠သီးလေးက40သိန်း4000ပါရှင်ကျိုးက쇠သီးရော16ကိုမှ 104သိန်း4000လေးပါเนาะကိုမမရေဂရုရှဲအများကြီးရှက်ပေးပါအောင်တမိမမတွေကလိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးပါအောင်မမတို့ရေလိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးเนาะမမကျိုးလေးက360အတိပါမမဆွဲသီးရကြတော့40လေးသိန်း4000ပါเนาะမမတို့ရေဒီမှာပါ40လေးသိန်း4000ပါရှင်အရန်လှတော့လေးเนาะကိုမမရေဒီမှာအရန်လှတော့လေးပါရှင်ဆရာရဲ့ကိုမမတွေ မမတို့ကြည့်ချင်တာလေးရှင်အာမနာရံမေးလို့ရတယ်เนาะတမိမမတွေကကြည့်ချင်တာလေးရှင်အာမနာရံမေးလို့ရပါတယ်ရှင်ဒါအလှလေးရေเนาะမမတို့အလှလေးပြပေးထားတာเนาะချစ်ရတဲ့တမိမမတွေမမရေဒီမှာပါကျိုးလေးက360ဆွဲသီးလေးက40သိန်း4000တစ်ဆက်လုံးမှာ140သိန်း4000နဲ့အရန်လှတော့လေးเนาะမမတို့ရေမမဒီမှာကြည့် 100จอเนี่ยจูออซွဲตีย่อยามาเนาะแท้ๆเลยยามาจูออซွဲตีย่อเนาะแท้ๆเลยยามาပါရှင်ဒီလာဒါလေးလည်းရှိမယ်မမတို့ဂရုရှဲအများကြီးရှက်ပေးပါအောင်ချစ်ရတဲ့တမိမမတွေကဝင်လာတာနဲ့လိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးပါအောင်ကိုမမတွေပြီဒီမှာဒါလေးရှိမယ်သူဆိုလို့ရှိရင်မမကျိုးလေးက63သိန်းနဲ့2000ဆွဲตีလေးက ဆွဲသီးလေး104သိန်းနဲ့6000မမရေ104သိန်း8000ပါရှင်ကျိုးဆွဲသီးရော10ဆက်ကိုမှကိုမမရေဒီမှာမမတို့ရေဒီမှာကြည့်ဆွဲသီးရောအပါအောင်မှ100ကျော်လေးကျိုးဆွဲသီးရော10ဆက်ကိုမှ104သိန်း8000မှာကျိုးဆွဲသီးရော10ဆက်ကိုမှ104သိန်း8000လေးပါနော်ဒါလေးကိုလိုက်မှာတခြားလေးပြကြည့်ပေးပါအော်မမဒီမှာနော်ဒါလေးလိုက်မှာပြပေးနေပြီနော်ကိုမမရေ ဒီကြားလေးဆိုတာတော့ရေးအစိမ်းဦးစားပေးလေဟောင်ကောင်ဆက်တင်လေးဟုတ်ကဲ့မမအပေးရဆူလေးပြစ်ပါစေရှင်သမီးမမရေဂရုရှဲအများကြီးရှက်ပေးအောင်နော်ချစ်ရတဲ့ကိုမမတွေကလိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးပါအောင်ရှင်မမမနော်ရွေးချယ်မှုမှတ်ခဲ့နေနော်ဒီဆွဲသီးလေးကအရန်လှတော့လေးမမရေဒီမှာဟုတ်ကဲ့အကိုကျေးဇူးတင်ပါတယ်နော် ဒီမှာပါရှင်အရန်လှတော့လေးပါနော်ကိုမမကြီးဟုတ်ကဲ့မမမမကျွတ်တင်လေးတမိမမပေးရဆူလေးပြပါစေရှင်ချစ်ရတဲ့တမိမမတွေမမပန်းအီမမနီနီဦးကိုထွန်းလင်းဒီမှာနော်တမိမမကြီးဒီမှာဒါလေးပါရှင်54သိန်းအတီလေးအရန်လှတော့လေးနော်ကိုမမကြီးဒီမှာပါ54သိန်းအတီလေးအရန်လှတော့လေးပါရှင်ဒါလေးဆိုစင်တူမလာအောင်နော်ကိုမမဒီမှာ လိုက်ရဝါနဲ့စင်တူမလာအောင်တော့ချစ်ရတဲ့ကိုမမရေဒီမှာပါရှင်ဂရုရှဲအများကြီးရှက်ပေးအောင်တော့မမတို့ကဝင်လာတာနဲ့လိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးပါအောင်ရှင်ချစ်ရတဲ့သမီးမမတွေကလိုက်ရင်ရှဲတယ်ဂရုရှဲအများကြီးရှက်ပေးပါအောင်ရှင်ကိုမမတွေကမမယူမယ်ဆိုရင်ညီမလေးကိုယူလို့မှန်ပေးနော်သမီးမမတွေကယူမယ်ဆိုရင်ယူလို့မှန်ပေးပါရှင် 54သိန်းတွေတော်တော်လေးလှရင်နော်ကိုမမဒီမှာ
yang la do le mama ye di ma swa ti o ma 94 thing le mama yu mae so yin yu lo ma me no ta long ne do le di lo 20 o ma 50 jaw ne so da no aku shwe zin sain zin ne khan di zin ne ma ya do u mama ye di lo 20 o ma ko mama ye no aku shwe zin sain zin ne khan di zin ne ma ya do u no mama ye a la le ba swa ti le ya ja do 54 thing mama na swa le ya ja do 32 thing ne 8 ta na swa le ya 32 thing ne 8 ta la so le ya 334 ta lá số lìa tinh đông xe này lì đó, tao khu chiến sĩ yêu lê yà, nó cô mama ấy, tao khu chiến sĩ yêu lê yà bà đấy xin đi mà, mama ở chiến trên nào đấy xin, lại âm nào đấy mê lưu yà, nó, xí ai đam mê mama đấy à, chiến trên nào đấy xin, âm nào đấy mê lưu yà bà đấy xin, cứ xe này nhảy xe bê u nó, mama rồi ấy, lại xe này cứ xe nhảy xe bê bao xin, đi lô tách xe cô mà nó, mama rồi chú ở xe đi ở tách xe cô mà, tao nhà son son này này nhà mà nó, chú ở xe đi ở tách xe cô mà, mama nó mama rồi vậy, đợt này chú làm mà tay áo cho tay áo ngắn xen na, mama rồi nó, toàn đi để kiếm mà, đại lý đi ô, mama đi mà nó, nấu tăng quyến sa lý này, chú ở xe đi ô, tất sa cô mà tay áo cho lý này toàn mà nó, tay áo xong xong lý này toàn mà bài xin, chú ở xe đi ô, tất sa cô mà tay áo xong xong lý này, mama rồi chỉ cho nào lý xin, âm nào để mi lưu vậy nó, tao mi mama đi à, tao mi ô lấy hình xe đi, cứ xe nhảy xe bê ô nó, xe ở đây cô mama đi à, quên là nè, lấy hình xe đi, cứ xe nhảy xe bê bao xin. Chú ở xe đi ở tất cả cô mà tay áo xong xong này nè mama rồi ye, xe này đam mê mama rồi ye, chú ở xe đi ở tất cả cô mà tay áo xong xong này nè nhà mẹ nó cô mama ấy, mama rồi chỉ chỉ nào đấy xin âm nào này mi lưu nhà nó, xe này đam mê mama rồi ya, chỉ chỉ nào đấy xin âm nào này mi lưu nhà bà đấy xin, cô mama ấy cứ xe nhà ấy xe bê ô nó mama rồi ye, lấy xe đấy cứ xe nhà ấy xe bê bao xin, ok mama mama xô lê đam mê mama ấy mama miết chế mà đã lấy cho lên nó chú ở xe đi ô nè cái cô tất sa cô mà lấy dần nè cô định chào đó ok mama mama yêu khai ye tao mi mama nó anh lấy cho bia số mama xem một bún này nó tao mi mama ye chị ai là cô mama ye bị đi mà đã lấy cho lối xin mama chú ở xe đi ô nè cái cô tất sa cô mà lấy dần nè cô định chào đón mà xin lấy ra cô định chào đón đi bà đã lấy số lối xin lên mama đi mà nó anh nói xoay lý ye chú ở xoay đi ở tất cả cô mà tông sẽ lý đi mà ok mama mama yêu khai ye đam mê mama mama nhớ chế mama tin chị ai đam mê mà đã lấy số nó tông sẽ lý đi này nhà mẹ đã lấy số lối xin lấy ra cô định chào đón này ok mama mama ye đi mà bà nó đi luôn là lấy gì mẹ nó chị ai đam mê mama đi à mama phu phu đi mà bà nó nhớ là đồ lì nó đam mê mama đi mà à là lấy bài xin chị ai là cô mama ye à là lấy bà nó đam mê mama đi mama ở chiếc nào lấy xin âm nào là mi lưu yai nó chị ai là cô mama đi à chiếc nào lấy xin âm nào là mi lưu yai bà lấy xin à nhớ là đồ lì cứ xe nhà ấy xe bị bảo mama ở bị đi mà cái gì để lâu bị thả đấy mama đâu trời đi mà nó gạo mà nó xe mama ở đi mà nó gạo mà xe cái gì lâu bị thả mama đâu vậy à nhớ là đồ nó mama đi mà chú mà nó mà cô chú về chỉ là đó giàu cha liu mình khai liu cha mà unicef với lo già đấy giàu cha liu mình khai liu cha mà unicef với lo già nó mama chú số lo xin à khu xuyên sẽ xin xin này khai đi xin này mía rồi mama ye đi mà chị à khu xuyên sẽ xin xin này khai đi xin này mía rồi chú à mama nó xuyên trên gì về mama nó trên này cô về cho bà đấy xuyên trên im nó trên này cô về cho xin nghe tôi giờ đi cho bà nó à đâu này á sẽ xin xin tao chú im này á sẽ xin này xin tao ta khu chiến sĩ yêu lấy già nó tao mi mama đi ta khu chiến sĩ yêu lấy già bà đấy xin là số lì cả mama tốn sẽ chào tiền nhé xin tao là đang đi à sạch đi là đang à nó mama sai gan nó sai chiến thì biến bị lừa già đấy là đang sai gan nó sai chiến thì biến bị lừa già nó là đang sai tiền lì à là đang sai lì à sạch đi bà nó sai chiến thì biến bị lừa được cái lúc là đang đi à nhưng mà lì à mama là đang đi à rồi bị đấy là đang đi phải lâu rồi là đang ở sinh viên lì xả bị nó đại lý là đang sạch đi bà tôi số lối chuyện tốn sẽ chào tiền nhé xin tao mà xin đại lý là tốn sẽ chào tiền nhé xin tao mà đi chỗ cái gì à rồi mama rồi này anh sẽ xin nhé xin tao chú ok chị anh này anh sẽ xem này sẽ tao mà xin tại vì mama đi cứ xem nhà anh sẽ béo nó xoay đi đi anh sẽ xem lấy đây này mama ấy lấy tao mà xoay đi đi anh sẽ xem lấy đây này lấy tao mà nó mama ấy đi mà anh là lấy bà nó chị ai là cô mama ấy xoay đi đi anh sẽ xem lấy đây này lấy tao đi bà nó
妈妈罗姐姐哪里行？俺们哪里没路呀？喏，去伢嘞姑妈妈里呀。妈，你罗苗里来行呀？喏，阿啥的？姑罗些伢伊些白红喏，咱们妈妈里呀，我拉拉呢。来伊些的，姑罗些伢伊些白白红些，你罗阿拉也行没喏？姑妈妈耶，你罗阿拉也行吧没行？阿爷拉到里喏。这样的姑妈妈耶，哎呀，拉到里吧先，姑罗些伢伊些别包哦，咱们妈妈里呀，我拉拉呢，来伊些的，姑罗些伢伊些别包先。妈妈，姐姐哪里行？俺们哪里没路呀？喏，这样的咱们妈妈里呀，姐姐哪里行？俺们哪里没路呀？吧，喏，阿拉里的，别的嘛，你罗没有联系没？悠悠闲闲得瑟喏，明来的要嘛，没心没脾。是的呢，阿三里吧，喏，未来路线里妈妈绝对是比拉巴多里喏，所以不会有地被他妈妈喽。现在不牛的被他喏，哎呀，拉倒哩！妈妈也做些第二特色狗嘛，第二做一类事业，啊，啥啥不打理呀喏，妈妈工作处理。阿拉我妈现在不，现在不我妈喏，啊哈，没得，我也真哩，也得该接了天涯网络，那他欧美了被他喏，狗妈妈也，那他欧美了被他吧先，打理说路线，妈妈，做啊，妈妈喏，谁喊的我妈那样高的呢，操的！做啊喏，阿叻的朋友妈妈的嘛，阿叻的朋友那样过的呢，超大嘛些，那高高妈妈也这样那这样那生伢的那大，那高高这样那生伢的呢，那大嘛些，这样的个妈妈也，那高高这样那生伢的呢，那大嘛喏，个妈妈也这样那生伢的呢，那大嘛，比那个里来些，啥来里喏，那个里呀，妈妈里在困那的呢，超大。那个里啊，里在困难的呢，超大嘛些。妈妈也滴落阿拉里，妈妈也滴嘛吧。妈妈最近哪里行？俺们哪里没路呀？喏，亲爱的，咱们妈妈里啊，最近哪里行？俺们哪里没路呀？吧嘞些。妈妈喽，来一些的，给些，买一路背包。亲爱的，咱们妈妈里啊，来一些的，给些，买一路背包些。OK， 妈妈，妈妈白衣，妈妈妈妈穿睡衣，妈妈捏车，妈妈你，妈妈你你屋沟通嘞，沟沟里喏，明个喇叭喏，亲爱的咪妈妈嘞，来一些的，给些，买一些不用喏，亲爱的姑妈妈嘞呀，来一些的，给些的，买一路背包行，妈妈妈妈说嘞说嘞，妈妈不服，咱们妈妈的，咱们有给些，买一些背包行，比你罗拉里来些喏。这样嘞，姑妈妈的呀，你罗拉里来些吧嘞些。好的，咱们妈妈最近哪里行嘞？俺们哪里没路呀？喏，哪里说工作处处嘞？姑妈妈也工作处处那样嘛？妈妈也的嘛吧？工作处处那样嘛？喏，妈妈也，咱们妈妈最近哪里行？俺们那嘞没路呀，喏，吃呀嘞，姑妈妈的呀。给大家东仔做帅的，妈妈妞妞话阿贝话比行。给大家东仔做帅的，妈妈妞妞话阿贝话比来个。给吃呀嘞，咱们妈妈爷的嘛喏，提速当里呀，妈妈做把行，第二奶喂奶你也傻逼哟，咱们妈妈生意强大真，过一家忙真嘞来别受麻子，一路一千米路，半路没把子喏。姑妈妈耶，拉拉爸耶嘞，周爸爸是罗里亚的妹妹，意大利亚苏丹贝来爸嘞先。啊，拉里爸喏，姑妈妈耶的嘛。那羊嘞嘞是多，谁羊嘞是多？妈妈罗耶。羊嘞是多，谁羊嘞嘞是多？嘛喏，第二度的啊，泡沙狗皮喏，吃呀的咪妈妈耶的嘛，啊拉里。大里说罗先，那妈妈多里先对我妈哩，那他得龙西的耶喏。妈妈生就得龙来喜欢买，大里要买生叔叔开开的，哎呀呀哇，喏，姑妈妈的嘛。OK， 妈妈的嘛的嘛的，罗生就嘞。帮咱读，学点生点话，罗嘴瓜话的喏。这样嘞，妈妈皮皮，咱们妈妈也还蛮行。OK， 妈妈，妈妈皮皮耶，妈妈最近哪里行？俺们哪里没路呀？喏，这样嘞，咱们妈妈的呀，最近哪里行？俺们哪里没路呀？吧嘞行，给路些，买一些背包，妈妈路耶，来一些的，给路些，买一些背包。这样嘞，咱们妈妈的，来一些的，给路些，买一些背包行。哦，那那说的啦，妈妈，那那说的几遍没喏？
买几遍？都干洗澡东的牙膏哦。潮汕潮汕洗澡嘛是？妈妈爷那那说哩呀，潮汕潮汕洗澡哩吧？喏，妈妈哩嘛哪里？那那说哩个潮汕潮汕呢洗澡嘛？这个路妈妈姐得擦哈哩，妈妈喏。但咪妈妈爷得擦哈哩，姐姐呢说了行，伊得哩爷妈妈罗哩在做哩，东在做哩，家边说哩妈妈家边面喏，妈妈路今呢是温泉哩啦，表来喏，但咪妈哩嘛哪里呀哪里？哎呀哪道哩？妈妈哩嘛喏。ลูกตัวเลี้ยวไล่มาปีอาเบคายน่าละไอ้หนุ่มก็เลี้ยชิดละมามาดีมาบ้านเนาะมามาดีมาบ้านลูกตัวเลี้ยวสิงลงที่จีจีเล่เนี่ยหลาเล่เนาะมามาลูกตัวเลี้ยวสิงลงที่จีจีเล่เนี่ยหลาเล่เนาะเชียร์เด็กกูมามาเย่ลูกตัวเลี้ยวสิงลงที่จีจีเล่เนี่ยหลาเล่บ้านเช่นมามาใจด่าเลี้ยวเนาะเชียร์แต่มีมามาใจด่าเลี้ยวบ้านเช่นเชียร์แต่มีมามาใจด่าเลยอยู่เนาะมามาเย่ดีมาบ้าพี่อาไปทาบ้าเลยเชียร์แต่มีมามาเย่มามาอุ้ยซีบีมาแล้วน่าลงเลยเชียร์พี่อาไปทาซีบีมาแล้วน่าลงเลยเนาะกูมามาอุ้ยเชียร์พี่อาไปทาเนาะเชียร์แต่มีมามาเย่น่าลงซะมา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 พี่พี่น่าสวยเลยใจล่ะตาหมองยามาเลยเบลวินเชียร์เลยพี่อาไปยามเลยแต่มีมามาจ้าวันน่าสวยเลยอยู่อะไรล่ะจ้าวันน่าแค่ลูกบ้าไม่ทาอะไรเนาะมามาดีมาเนาะมามาใจด่าเลยอยู่บ้านเช่นฮะเลยอะตีมากว่าเนาะตุ้ดเนี่ยเอาเยอะฮะตีมากว่าเบาเช่นครูเช่เลยย้ายเช่เบลเนาะเช่ยังต้องมีมามาเลยอะแล้วยังเช่เลยครูเช่ย้ายเช่เบลเบาเช่นย้ายเนาะโอเคมาทุกคนมีพี่เลยจะจุดพี่ย้ายเลยย้ายเลยย้ายเยอะท่าเนาะเซ็มมาท่า炒东西，我太做哩说嘞，盐辣多哩喏，跟妈妈哩，我太做哩说了先嘞，盐辣多哩喏，妈妈也的妈吧，大哩说嘞喏，跟妈妈的妈子，你个鸡哩不辣哩，你个鸡哩不辣哩，好个妈妈，妈妈背下说的别把这先，等咪妈妈哩，等咪妈妈也背下说的别把这喏，妈妈担忧先，妈妈便宜，妈妈莫啥哩，好个妈妈，妈妈我今天哪里先，俺们哪里没留言喏。เชียร์แต่มีมามาเลยอะจริงๆนาเลยเช่นอามนาเลยไม่รู้ยาบาเลยเช่นเขาแก่มามาอย่างแรกสิรู้เลยอย่างเราอยู่ทานเนาะดาริสโซลูชันอยู่แบบเจ้าเลยไอ้ยังอะไรอยู่แบบเจ้าเลยเนาะตัวโซลูชันมามาเอจู่เบสิเขาเนี่ยมาตียาโกดีเนี่ยน่ะตามมาดาร์เอเลมาอยู่แบบเจ้าดีเบนเนาะฮะปวดเท่เลยตียาโกดีเนี่ยน่ะตามมาเช่นนักเรียนจ้ารอดาร์ตะคุจิสิอยู่รู้เลยยายเนาะดาร์ยามาเลียเซนาเลียด้วยไปท่า那个里啊，十三里的呢，里当；那个里啊，十三里的呢，里当。多少地来说里呢？来月表来说里呢？喏，欧米来说里呢？来说里说来单上啊，再干那再进这边比如呀嘞，来单上啊，我妈姑娘妈哩来克来嘛，我查嘞，妈妈耶，来说里都说了先等超市一地，等超市一地里吧，喏，哎呀，拉倒哩，姑妈妈哩，你妈吧？啥？那么不把哩啥嘞？妈妈等你呀。妈妈。妈妈耶，你妈吧？奶奶的啥啦，妈妈？哦，妈妈 ，thank you。哈哈哈。妈妈，奶奶的，哇，你们刚那多，妈妈耶，奶奶的又回来的啦。嘿，拍一张来，你妈的，没丢丢了，妈都回来个。OK， 妈妈，别也是来别把这些。OK， 妈妈，妈妈 ，most 啊，也别的嘛，滴罗没有联系没？喏，妈妈的嘛，不干的，我妈的，上来的如今呢，妈妈的，不干的来搞的的嘛，喏，大嘞，这过年到里边吃嘛肉嘞，弟弟过年到里边吃嘛肉嘞，喏，吃下来，姑妈妈耶，的嘛。แต่โจ้เลี้ยสโลชินมามาสีห้องเลี้ยเนี่ยมางาเส้นนัดตีโจ้เลี้ยสโลชินสีห้องเลี้ยเนี่ยมางาเส้นนัดตีแล้วสุเลียจารอมามาน่าเสียชาวตีเลี้ยดาวมาแล้วได้เลี้ยสังอาเกวสีเอแล้วสุเลียจารอแล้วได้สังอาเกวมามาน่าเสียชาวตีเลี้ยดาวเลี้ยบาเช่นปีแล้วเกาเลี้ยชีเมแล้วเกาเลี้ยคนน่าเสียนัดตีมามาดีมานอแล้วเกาเลี้ยคนน่าเสียนัดตีแต่สั่งลงมามามาเอมาดีมานอสวัสดีที่อัสพี่อ๋อไล่เสียงลูสวยจู๋เย่ลักเก่าเย่ลักสุเกตัสลงมาตียะงาเซเนลีดังตัสลงมาตียะงาเซเนลีดังแต่กิบุการียะละได้สังอาเกอติตมายาวามินอ๋อมาม่ามุสตาลียะเบมยาซาโนเรมาม่ามิดเจมาม่าฮันนี่ตมีมาม่ารีมาม่ามุสตาลีมาม่าเป็นเชียร์กูมาม่ากรูเช่ยมีไอเช่ไปบ่าวเนาะแล้วไอเช่รีก
Kruche, miyai shabi bao shi, da li so lo shi no, mama la dain liya sa ngā gwe, la dain sa ngā gwe adi tama ya ba me, sa ngā gwe tama ya ba me no, da liya na sa chao dey ne, li dang li ba, da liya na sa chao dey ne, li dang li ba, di bi, di ma la kao liyo. Mama ye, chuo la kao ko, la su ko, ta sa ko ma, ta ya ngā se ne, li dang, ta khu jie si yu le ya e no, mama sa, ta ya jo li ne, mama ye, na ya o ma bie u, da mi mama ye, ta sa lo ya ma. แล้วส่วนเลี้ยงเด็กก็ลดระดับอาเซียนมาเปลี่ยวส่วนเลี้ยงเช่นนั้นเนาะระดับอาเซียนเปลี่ยวเลยเนี่ยมาเลี้ยงเราชาไปเองปงจันดูช่วยจริงจริงกว่าลูกสี่ลีกว่าว่าแม่เนาะตัวระดับสังอาเกว่ามามาระดับเลี้ยงเปลี่ยวมีเอาตัวเลยปุ๊กไอเลี้ยงเราระดับเปลี่ยวมีเอาเนาะมามาเราดีมาบ้ามามาเราอาเซียนลีดีเด็กก็ลดใจเด็กส่วนเองอ่ะคุณช่วยจริงจริงเนี่ยแข่งดีจริงเนี่ยไม่ยากไหนเนาะอู้แต่มีมามาเราเนาะอ่ะคุณเสียงเล่นเนี่ยยาวอยู่
ตัวเลยเนาะกูมามาดิมาอะลาเลยบ่าเนาะเชียร์ให้ตัวมีมามาดิอะลาเลยบ่าเชียร์พี่ อะลาเลยบ่าเนาะเชียร์ให้ตัวมีมามาดิอะลาเลยบ่าရှင်พี่ตะบ่วยโอมาโยโย่ชิ้นๆใจแต่กูมามาดิด้วยตะบ่วยโอมาโยโย่ชิ้นๆใจแต่กูมามาดิด้วยทีโลตะบ่วยนี่แหละสิเนาะมามาเอ๋ทีโลตะบ่วยนี่แหละสิบ่าเลยရှင်ดาเลยสอลงရှင်โซโอมาเนาะมามาตะยะดีกวยนาเลยมามาเอ๋โซโอมาตะยะดีกวยนาเลยบ่าเชียร์ให้กูมามาเอ๋ทีมาบ่า โซมาเตยดีกวนนาเลยบ่าอะห่าโอมาซีฮ้องเนี่ยโอมาเตยร์43คนเต็งเนี่ยหนึ่งตาโซเตยดีกวนนาผิวตาเลยโอเตยร์43คนเต็งเนี่ยหนึ่งตาออกมาရှင်มะมาดีมาเนาะตะบวนเนี่ยใส่อิชิไดเลยกุบไปทาเนาะมะมาเอดีมาอนิกัดจิเลยปูละเลยเนาะใส่อิชิไดเลยเว้กุบไปทาล่ะโซเตยดีกวนนาเลยเนาะกุมะมาเอโซเตยดีกวนเราไม่เปียวโซเตยดีกวนนาเลยเนาะ เชียร์เลยแต่มีมามาอีอะไรออกมาผิวแต่มาเช่นเตยร์43คนเต็งเนี่ยกูมามาเองหน้าตาออกมาพี่เอ็ดีมาเลสโซเลเลสโซเลสโซเลชินดีโลตะบุยโยโย่ชิ้นเช่นเลยละได้43ชิ้นเอ้ใส่กันเนาะเบ้บองโซรอมามาเอ้เบ้บองทุทุเลใส่มาป่าวโซน่าใส่ต้องใส่แล้วเปลี่ยนเบ้ลุยายเนาะดาเลสโซเตยร์43เนี่ยเลต้าเตยร์43เนี่ยเลต้าอเลสัญญาเตยดีอเลสัญญาเตยดีเนาะกูมามาเตยร์43เนี่ยเลต้ามาเช่น ดาเลียมะม่าโซโอมาโซโอเตยดีกวนทาเลอะห่าโอมาเตยร์43คนเต็งเนี่ยหนึ่งตองดาเลียเตยดีอเปียเลเนาะเตยร์เนี่ย43อติเลบาละไดเลีย32ใส่กัน20ใส่จิ้นแจเปียนไปลุยาเนาะตะบวยโอมาโยโย่ชิ้นๆวิชินะโกมะมาอีดะตะบวยโอมาโยโย่ชิ้นๆใจพ่อมะมาอีดะเนาะโยโย่ชิ้นๆใจแต่โกมะมาอีดะพี่ดีมาดีโลမျိုးเลสิแม่มะมาอี ဒီမှာเนาะဒီတစ္ဆက်လေးဆိုအရန်တန်တယ်ကိုမမရေလူငယ်ဆန်ဆန်လေးနဲ့အဲ့ဒီအစ္ဆက်လေးတစ္ဆက်လုံးဟိုမှာကိုမမရေ63လေးတောင်းနဲ့ကျိုးအောင်ဆွဲသီးရောနှကက်ကောလက်စွပ်ကောတစ္ဆက်လုံးဟိုမှာ63လေးတောင်းလေးနဲ့เนาะကျိုးအောင်ဆွဲသီးရောလက်စွပ်ကောတစ္ဆက်လုံးဟိုမှာ63လေးတောင်းပါရှင်ချေရတဲ့ကိုမမရေ တက်ဆက်လုံးဟိုမှာ63သိန်းနဲ့၄တောင်းလေးပါเนาะမမရေကျိုးဝဆွဲသီးရောမမနကလေးရောနကလေးရမမ28သိန်း10တောင်းဈေးဟောင်းနဲ့ဟိုမှာအဲဗီနကလေးက28သိန်း10တောင်းပါပြီးရင်အဲဗီကျိုးပါဆွဲသီးလေးရမမရေ20လေးသိန်း4တောင်းမမရေဆွဲသီးကိုဝယ်ပြီးကျိုးအလကားယူလိုက်တလို့ပဲချေရတဲ့ကိုမမရေ ဆွဲသီးရောတွဲရက်ကိုမှ24သိန်း4တောင်းကျိုးဆွဲသီးရောတွဲရက်ကိုမှ24သိန်း4တောင်းလေးပါရှင်ပြီးရင်ဒီမှာလက်စွပ်လေးရှိမယ်မမလက်စွပ်လေးကမမလက်တိုင်းလေးကကြတော့သမီးမမရေလက်တိုင်း12ခွဲပါဆိုက်က25ခြင်းညပြင်ပေးလို့ရပါတယ်လက်တိုင်း12ခွဲကိုမှ15သိန်းနဲ့2တောင်းပါရှင် ကိုမမရေတခုချင်းစီယူလဲရပါတယ်ဆက်လိုက်လေးယူလို့လဲရအောင်เนาะမမတို့ရဲ့63ကြော်နဲ့ဆွဲသီးတလုံးစာတော့မှာပဲမမတို့63ကြော်သွားနေတဲ့ခင်မှာကျိုးအောင်ဆွဲသီးရောနှက်ကောလက်စွပ်ကောမမတို့ရဲ့ပစ္စည်းလေးမျိုးတောင်ရအဲ့ဒါကို63သိန်း4တောင်းနဲ့ပစ္စည်းလေးမျိုးမမတို့63သိန်း4တောင်းနဲ့ရမှာကျိုးအောင်ဆွဲသီးရောမမတို့နှက်ကောလက်စွပ်ကောတစ်ဆက်ကိုမှ63သိန်း4တောင်းနဲ့မမရေဒီမှာပါ ပြားကုန်နေရတဲ့နက်ကတ်ကမလောက်နဲ့ပေဟာလေးတော့မသိဘူးဒါလေးလည်းပြလိုက်တယ်
ပြီးရင်ဒီမှာပြန်လေးဒီဒီဒီဟာလေးလဲပြလိုက်တယ်ကိုနီးချင်တာမမအဆူဒါလာမသိဘူမမောက်ကြည့်စင်တာလေးရှင်အာမနာရမ်းမေးလို့ရရယ်နော်ဆရာရဲ့သမီးမမတွေကကြည့်စင်တာလေးရှင်အာမနာရမ်းမေးလို့ရပါတယ်ရှင်ကိုမမတွေတကယ်လို့ကြိုက်လေးတွေးလို့ရှင် screenshot လေးရိုက်လိုက်မှာမမေးချင်ဘူးဆိုလို့ရှင်လေ CP လေးမှာအသေးစိတ်မေးလို့ရရယ်နော်ငကက်ကဒီဒီဟာတွေတော့ပြတယ်အဆုံးပဲငကက်ကပုံကငကက်ကလက်စုပ်ပြတယ်ပုံမလက်စုပ်ကပြရပြတယ်ဒီဒီဟာလားအဲ့ဗီလားအဲ့ဗီပြတော့အဲ့ဗီမဟုတ်လက်စွပ်ပြဆိုလို့ဒီဟာပဲရှိရခုနကဝစ်ထားလက်စွပ်ကရွေးပြအဆက်ပြရင်ငါအဆက်ပုံလေးပို့ပေးလိုက်မမနားလေးပဲပြပြอืมဆက်ပုံလေးอ๋อဒီမှာတလုံးနဲ့လေးရော့ဒီတလုံးနဲ့လေးယူမေးမမကြည့်ကျင်တာလေးရှင်အာမနာရမ်းမေးလို့ရရယ်နော်ချစ်ရတဲ့သမီးမမတွေကကြည့်ကျင်တာလေးရှင်အာမနာရမ်းမေးလို့ရပါတယ်ရှင်ပြီးရင်လေဇုံဝမလေးနှစ်ရက်တီတွေကြိုက်တဲ့ကိုမမတွေအတွက်ညီမလေးဇုံနှစ်ရက်တီလေးနော်မမတို့ပြကျင်လို့လုပ်ပေးထားတယ်ဇုံနှစ်ရက်တီအလှလေးနော်တစ်ဖက်ကိုတစ်ရက်တီညီမနော်မမဇုံနှစ်ရက်တီလေးအရန်လှတယ်ပစ္စည်းကောင်မမနော်ပစ္စည်းအကောင်အောင်တက်အောင်မဓပွင်ထဲအောင်မကောင်းကောင်းလေးဝတ်ချင်တဲ့ကိုမမတွေအတွက်ဓပွင်ထဲအောင်မကောင်းကောင်းလေးဝတ်ချင်တဲ့ကိုမမတွေအတွက်ပါနော်ချရတဲ့ကိုမမကြီးဒါလေးကမမကြီးဈေးဟောင်းလေးနဲ့ဟိုမှာ362သိန်းနဲ့8000မှာမမကြီးဇုံနှစ်ရက်ဒီလေးနော်ဒါကိုမမတို့နော်မမတို့ဒီမှာပစ္စည်းကောင်းကောင်းလေးကြိုက်တဲ့မမတွေအတွက်ပြပေးထားအောင်နော်362သိန်းနဲ့8000မှာရှင်အရန်လှတော့လေးတစ်ဖက်ကိုတစ်ရက်ဒီမမကြီးအော်သူကဇုံဟိုမှာမမရဲ့ဇုံတစ်ဖက်ကိုတစ်ရက်ဒီကြော်တယ်ဇုံဟိုမှာ3ရက်ဒီကြော်တယ်နော်ဒါလေးကဇုံ3ရက်ဒီ3ရက်ဒီကြော်လေးဇုံမကတော့မမနှစ်ရက်ဒီခွဲလေးပြောတာမမတစ်ဖက်ကိုတစ်ရက်ဒီကြော်ဆိုတော့ဇုံမနှစ်ရက်ဒီခွဲနာလေးပါရှင်ပြီးရင်လက်စွပ်လေးကချရတဲ့ကိုမမရေလက်စွပ်လေးကတစ်ရက်ဒီကြော်ပါရယ်နော်လက်စွပ်လေးကလက်တိုင်း16ရှိရယ်အလှလေးနော်မမတို့ကလေအဟန့်ပို့ထအောင်တစ်ရက်ဒီလဲကြော်တဲ့အပြုံမှာဘေးမှာစိမ့်လေးထပ်ပတ်ပေးထားတာနော်တစ်ရက်ဒီကြော်တဲ့အပြုံမှာဘေးမှာစိမ့်လေးထပ်ပတ်ပေးထားတာဒါလေးဆိုလို့ရှိရင်152သိန်းနဲ့8000မမလက်တိုင်းလေးရ16စိုက်ကနှစ်စိုက်ချင်းချင်းပြင်ပေးလို့ရရယ်နော်ဒါလေးဆိုလို့ရှိရင်ဇုံနှစ်ရက်ဒီခွဲကြော်လေးအဲ့ဒါအောင်မှာ362သိန်းနဲ့8000မမဒီလိုမျိုးလေးရှိမယ်နော်မမတို့ကြိုက်တာလေးကိုမမတို့မေးလို့ရရယ်နော်သမီးမမရေးကြည့်ချင်တာလေးကိုမေးလို့ရပါတယ်ရှင်ပြီဒီမှာနော်ဒါလေးဆိုလို့ရှိရင်မမတို့ဒါလေးအရန်တန်တယ်နော်သမီးမမရေးဒီမှာကျောဆွဲသီးရောနှဆွဲရောတစ်ဆက်ကိုမှ34သိန်းတစ်ခုချင်းစီယူလို့လဲရရယ်เนาะဒါလေးဆိုလို့ရှင်မမကျောဆွဲသီးရောဟိုမှာ18သိန်း6000ကျောဆွဲသီးရောတွဲရလေးက18သိန်း6000မမငကက်လေးက16သိန်း4000ဒါလေးတစ်ဆက်ဆိုလို့ရှင်34သိန်းဒါလေးတစ်ဆက်ဆိုရင်34သိန်းလေးပါเนาะမမရေတောင်ကောင်းစိမ့်တစ်ဆက်လေးက34သိန်းလေးပါဒါလေးဆိုရင်49သိန်းနဲ့မမ600049သိန်းနဲ့6000ကျောဆွဲသီးရောလေးက23သိန်း2000ပါရှင်ငကက်လေးက26သိန်း4000နီလာလေးကနော်ကိုမမရေဒီမှာမမတို့ကြိုက်တာလေးယူဒီတစ်ဆက်က34သိန်းအတီလေးဒါလေးကမမရေ49သိန်းနဲ့6000ပါတစ်ဆက်ယူလဲရတယ်တစ်ခုချင်းစီယူလဲရတယ်နော်မမရေအရန်လှတော့လေးနော်ဆရာတဲ့ကိုမမရေအရန်လှတော့လေးပါရှင်အလှလေးနော်မမပြီးရင်ဒီမှာတစ်ဆက်လုံးအဲဗီတစ်ဆက်လုံးဟိုမှာမမ68သိန်း4000နဲ့ရမှာဒီတဆက်လုံးမှာကျိုးရောဆွဲသီးရောငကက်ကောလက်စွပ်ကောမမအဲ့ဒါကို68သိန်း4000နဲ့တစ်ခုချင်းစီယူလဲရရယ်เนาะကျိုးရောဆွဲသီးရောလေးကကျိုးဆွဲသီးလေးက24သိန်း4000ငကက်လေးက28သိန်း8000လက်စွပ်လေးကမမလက်တိုင်းက12ခွဲစိုက်က2စိုက်ချင်းညံပြင်ပေးလို့ရရယ်15သိန်း2000ပစ္စည်းလေးမျိုးမမတို့ရဲ့68သိန်း4000နဲ့ရမှာကျိုးရောဆွဲသီးရောကျိုးဆိုလို့ရှိရင်မမနော်15ပဲရည်ကျိုးရော15ပဲရည်ကျိုးရောဆွဲသီးရောကိုမမရည်အော်ကျိုးရော73ပဲရည်လေဒီဟာလေးကကျိုးရောဆွဲသီးရောမမနဂတ်ကောလက်စွပ်ကောတစ်ဆက်ကိုမှ68သိန်း4000နဲ့ရမှာနော်မမဒီမှာအလှလေးလူငယ်ဆက်ဆက်အလှလေးနော်အေဗီအလှလေးထက်ထက်လေးနော်မမဒီမှာပစ္စည်းလေးမျိုးနဲ့မမတို့ရဲ့အခုခေတ်တောင်မှဆွဲသီးတစ်လုံးတော့50ကျော်60ကျော်သွားနေခင်မှာဒီလို၄မျိုးကို68သိန်း4000နဲ့
ตะคู่แล้วไม่ยามเนาะตะหยอดแท้ไม่ยามมามะมะซวยติ๋ยโจ๋ยนักแก่ยมะมะโหลเล็ดสุ๋ยเนาะมะมะโหลจิจินาเลยရှင်อามนาเนี่ยเมลุยาเนาะเสียยะตะมีมะมะเนี่ยจิจินาเลยရှင်อามนาเนี่ยเมลุยาบาเลยရှင်พี่ดิมาดิโลอกไก่จี้ดิลาเมกูมะมะเอดิโลอกไก่จี้ดิลามาเมရှင်มะมะโหลกงโจ๋ทุทุเนาะจ้ามาอ๋อมะมะเนาะยูนิเซฟวิลุยาเด เจ้ามาอยู่นี่ซะวิลุยาบายเนาะมะมะช่วยเจ้งอีเวนต์แค่จ้ะเนี่ย6เวจ่อบาเดอะห่าโหมา284เนี่ยกูมะมะเอ๋ชิดตองซวยจั่วตั้ง284เนี่ยชิดตองมาရှင်ซวยติอ่ะมะมะเอ๋84เลดิ้งเลดองตะแกละซวยติเลอะไม่ใจพูตะชาซวยติเนี่ยน้องมะกูมะมะเอ๋เปียงบิยอต้วยจิเนซอยิงแลต้วยไปอ่ะเนาะกูมะมะเอ๋ดาลิกา84เลดิ้งเนี่ยเลดองเลบาရှင်84เลดิ้งเนี่ยเลดองเลบาพี่ดิมาดาลิกชิเม 36,000ရှစ်တောင်းမမဒီမှာနဂါးလေးကလက်တိုင်းကကိုမမကြီးလက်တိုင်းစက်တစ်ရှိရဲစိုက်ကနှစ်စိုက်ချင်းညံပြင်ပေးလို့ရ36,000ရှစ်တောင်းနဂါးလက်စွပ်လေးကလက်တိုင်းစက်တစ်ကိုမှ36,000ရှစ်တောင်းမှာဒီမှာနော်ယောက်ျားလေးရောမိန်းကလေးရောကြားမယူနီဆက်ဝတ်လို့ရတယ်အရန်လာတော့လေးနော်ကိုမမကြီးဒီမှာအကဲ့ကြီးနဂါးကြိုးအနောက်ကဂုံကြိုးပဲကြီးလိုက်တော့မမတို့ရေဂုံကြိုးအထူကြီးနော်ဂုံကြိုးအထူကြီး 286,000ရှစ်တောင်းအခုရွှေချင်းစိန်ချင်းနဲ့အခုဈေးနှက်ခန့်ဒီဈေးနဲ့လုံးဝမရတော့ဘူးမမတို့ရေအခုဈေးနှက်ခန့်ဒီဈေးနဲ့မရတော့ဘူးเนาะကိုမမရေဒီမှာအရန်လာတော့လေးเนาะကိုမမတွေအရန်လာတော့လေးပါရှင်အလှလေးပါเนาะဘယ်လိုရှိအများကြီးရှယ်ပေးအောင်เนาะချစ်ရတဲ့သမီးမမတွေကလိုက်ရင်ရှယ်တယ်ဂရုရှယ်အများကြီးရှယ်ပေးပါအောင်ရှင်အေး ยอ386ชิดตาม่ามะโมเลอยู่ตาแกม่ามะโมเลอ่ะอยู่วะพี่386ชิดตาแกเชียะตะมีม่ามะเยดิสุตองเลอ่ะม่ามะตั่วไปရှင်ดิเยนาวนเนเนี่ยซะพี่ยอตะมีม่ามะเสยฉันตาชิงโกยจ๊ะมาเจนเนี่ยแลปิสงมาสิเยโลเอ้แจ้งพี่ยอบั้นหลุมวยไปสิเนาะหลุไดตาพี่ยอตาไดตะเนี่ยแลยะไปสิเอ้หลุดิยะนิมิมอีตะเลอ่ะสุตองไปไล่ไปเลยရှင် อะหล่าเลยเนาะกูมะมะเอ๋อะหล่าเลยပါရှင်พี่ดิมาเนาะดาเลนี่ဆိုလို့ရှင်မမโจ้ဆိုလို့ရှင်မမ78ละมาลาလောက်ရှိရယ်เนาะမမဒါတော့100จอแน่ยามเลยดิโลอะหั่นแท้ๆจ้อซวยติยอမမတို့ตะဆက်กูมา100จอแน่ยามเลยเนาะမမโจ้เลยอ่ะตะคู่จี้สิอยู่แล้วยายเนาะโจ้ตะคู่เลยပဲဆိုလို့ရှင်เชียะละกูมะมะเอ๋83อติ โอเคมะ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 ขันยินถุยจ้อตะคู่เลยเบ้ဆိုလို့ရှင်83อติบาซวยติเลียกูมะมะเอ๋ซวยติเลีย46ตังซวยติเลีย56ตังมาရှင်กูมะมะเอ๋183ตัง6ตังเชียะละกูมะมะเอ๋จ้อซวยติย46กูมา83ยินมะมะเอ๋ဈေးมามาဆိုလို့ 86ตังเยคุณเซ็ตชิดตังเยตะเซ็ตโกมามะม่าอ๋อโจ้อะชีอ่ะ16ละมะจ้อ17ละมะน้าရှိပါတယ်အဲ့ဒါအောင်မှာမမကြီးโจ้อะซวยติย46กูมาเตีย25ตังมาโจ้ยิเว้อยู่มั้ยဆိုလို့ရှင်86ตังอติပါเนาะโจ้แล้วရှိရယ်เนาะမမโจ้อ่ะแล้วရှိရယ်စိန်ပွင့်ရင်อ่ะแล้ว50งาပွင့်တောင်ပါတယ်เนาะစိန်ပွင့်ရင်อ่ะแล้ว50งาပွင့်တောင်ပါတယ်မမဒီမှာအနီးကက်ကြီးလေးပို့လှလीအရန်လာတော့လीเนาะဟုတ်တယ်မမเนาะဒီမှာ 86กูมา186ตังเนี่ย6ตังมามะมะรู้ตะเกลุจิจินาเลยရှင်แล้วอ้ามนาเนี่ยเมลุยาเนาะดิปုံစံนี้တော့ไจ้တယ်อิตะลีเยมะมะတော့17มูเวชินอูตะชู่มะมะเนี่ย16คွဲหลောက်ပဲเวชินเนี่ย16หลောက်ပဲเวชินเนี่ยဆိုညီမလေးတို့ပေါ့เนาะโจ้လေးကိုဖြတ်ပေးရเนาะกูมะมะเอพี่ดิมาดาเลရှင်เมစိန်တုတ်လေးกูมะมะเอดิมาပါเนาะดิโลစိန်တုတ်လေးရှင်เมချစ်ရတဲ့กูมะมะเอดิโลစိန်တုတ်လေးရှင်เมဒီโจ้လေးဆိုလို့ရှင်တော့ပို့ပြီးတန်တယ
ตีเลยอ่ะกูมาม่าเต็งเช่าเสียตีบ้านเชี่ยมาม่าดีมาดีโลเลอันนี้ก็เลยพี่อาเป็นไหมแท้ๆเลยเนาะเลยเป็นไหนมากูมาม่าดีมาโจเลียเชี่ยมาม่าดีมาจีเสียงเล่นเนาะเต็งเช่าเสียตีมาม่าสวัสดีเลยอ่ะกูมาม่าเอ๋มาม่าสวัสดีเลยอ่ะเลี้ยงเสียเลี้ยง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 ดีจะสักกูมาแต่ยังเลี้ยงเลี้ยงดอง จู่ๆสวัสดีอ่ะจะสักกูมามาม่าด้วยแต่แทนจู่ๆเรามาแต่ยังจ่อแต่ยังนะตัวนี้เข้มมา
จ้าว่าสวัสดีอ่ะแต่สักโกมาแต่ยาเลี้ยงเลี้ยงได้ยามาแต่คู่จริงสิอยู่เลยยาเนาะมามาสวัสดีเลยอ่ะแต่ไหนเลยอ่ะคู่กาลาเบาเจนเนี่ยมามาเราเปลี่ยนเวเปลี่ยนขัดดีเจนเนี่ยไม่ยาเราแต่ทำไมเราอายุสวยเจนสิเนี่ยขัดทางหมดลูกมามาเราได้อายุสิเลยได้ไม่ไปทางบ้านเนาะแต่สิ่งห้องเลยเนี่ยไปทางบ้านอ่ะคู่กาลาเบาเจนเนี่ยเวบีเราอ่ะคู่สวยเจนอ่ะคู่สวยเจนได้ขัดทางดีเจนเนี่ยไม่ยาไหนโดนเลยบ้านเช่นทำไมเรา
င်းစေးစိန်စေးနဲ့ဝဲထားတဲ့အတိုင်းလေးခတ်ပေးထားမို့လို့ပါနော်ဒီမှာကျိုးလေးရလည်းရှိရဲ့နော်ဒါသမီးကအနောက်ကိုဆွဲပေးထားလို့နော်ဒီမှာကျိုးလေးရလည်းရှိရဲ့ဒါအနီးကလေးနော်ကိုမမရဲ့ဒီမှာကျိုးရဲ့အဟန့်ရှည်လေးကတော်တော်လေးရှိရဲ့နော်မမဒီမှာဒါလေးဆိုရင်မမအဲ18လောက်တော့ရှိမယ်နဲ့သူ16 18 16 18လေးရှိပါမယ်နော်အဲ့ဒါလေးကိုမှလက်စွပ်လေးကဘလောက်တဲ့ဟုတ်ကဲ့မမလက်စွပ်လေးကဒါလေးဆိုလို့ရှိရင်မမနော်မသိရင်တရားကျော်အဟန့်အင်းနာသွားတယ်တတိယကြောအဟန်အင်းနာသွားတယ်နော်ချစ်ရတဲ့ကိုမမရေတတိယကြောအဟန်အင်းနာသွားတယ်လက်စွပ်ကိုလက်တိုင်းလေးကမမ15ရှိရယ်ဈေးဟောင်းလေးနဲ့ဆိုလို့ရှိရင်360အတိအရန်လာတော့ယူနော်မမဒီမှာကြည့်ဘေးစိန်3တန်းနဲ့ဘေးစိန်3တန်းနဲ့မမရေဘေးစိန်3တန်းနဲ့ပါတကယ်လို့မမပြပေးမယ်နော်မမကိုမက်ဆေ့ချာမှာလည်းပြပေးထားရယ်နော်မမဒီအကိတ်ကြီးဒီအကြိတ်ကြီးလို့ကျင်တော့ဒါအရန်တန်တယ်နော်လုံးစီအကြီးရဲမအောင်မကိုမမရေဒါနော်အရင်ရွှေစေးစိန်စေးနဲ့ခတ်တဲ့ဥစ္စာမို့လို့တမိမမရေလုံးစီတွက်ပေးမယ်19လုံးစီ19လုံးစီလက်စွပ်ကြီးကိုကိုမမရေ136သိန်း8000နဲ့မမတို့စိန်လုံးစီကိုကြည့်လိုက်နော်19လုံးစီ19လုံးစီကိုစိန်ပွင့်ရ19လုံးစီနော်လုံးစီအကြီးကိုစိန်ရ15ပွင့်ပေါ့စိန်ပွင့်ရပြန်50ပါတယ်စိန်ပွင့်ရည်ပဲ50ပွင့်ပါရယ်နော်ချစ်ရတဲ့ကိုမမရေအဲ့ဒါဟိုမှာ136သိန်းနဲ့8000လက်တန်းရ15စိုက်က2စိုက်ချင်းကျပြင်ပေးလို့ရကိုမမရေဒီကိုကြီးဆိုလို့ရှင်တော့အရန်တန်တယ်နော်လုံးစီအကြီးအဝေးကကြည့်ရင်တော့လုံးဝအလှိုင်အဝေးကကြည့်ရင်တော့အလှိုင်ပါနော်ကိုမမရေဒီမှာ19လုံးစီအပွင့်ရည်50ပါတယ်ကိုမမရေရွှေကြဲကြီးပဲ10ပဲကျော်ပါရယ်နော်အဲ့ဒါကိုမှ136သိန်း8000နဲ့ရမှာချစ်ရတဲ့ကိုမမရေ136သိန်းနဲ့136သိန်း8000နဲ့ရမှာပါချစ်ရတဲ့သမီးမမရေမမတို့အကြိုက်လေးတွေ့တော့အမြန်ဆုံးဥထပါเนาะသမီးတို့ကဘာလို့ဈေးဟောင်းနဲ့ပေးနိုင်တာလဲဆိုတာကဒီပစ္စည်းလေးတွေကအရင်เนาะကိုမမတွေစိန်ဈေးတွေရွှေဈေးတွေမတက်ခင်ကခတ်ထားတဲ့အထည်မို့လို့သမီးတို့ကငွေပေါ်လျှော်ဈေးနဲ့သမီးမမတွေကိုเนาะဒါဈေးဟောင်းလေးနဲ့ပေးထားတာအရင်ရွှေဈေးစိန်ဈေးအတိုင်းတွက်ပြီးရောပေါ့เนาะမမတို့အခုရွှေဈေးစိန်ဈေးနဲ့ဝယ်ပြီးပြန်ခတ်ဒီဈေးနဲ့မရနိုင်တော့ဘူးသမီးတို့လည်းဒီဈေးနဲ့မပေးနိုင်တော့ဘူးဒါဈေးဟောင်းလေးနဲ့ပေးနိုင်တော့မမတို့ကဝယ်မဲ့မျိုးစိရှိအမြန်ဆုံးဥထားဟုတ်ကဲ့ဝယ်မဲ့မျိုးစိရှိအမြန်ဆုံးဥထားပါเนาะကိုမမတွေနောက်ဆိုရင်ဈေးရထက်ကြဖို့မရှိဘူးเนาะမမတို့ထက်တတ်ဖို့ပဲရှိရဲ့ပြီးရင်အယောင်လဲ0လေးရလဲရှိသေးရဆိုတော့เนาะအယောင်လဲ0ကလည်းရအောင်မယ်ဆိုတော့ကိုမမရဲ့ပစ္စည်းကိုအလကားဝေးရတယ်လို့ပဲငွေကိုခဏလာအပ်ပြီးပစ္စည်းကိုအလကားဝေးရတယ်လို့ပဲတကယ်လို့မမတို့နှစ်ပြည့်ရင်လဲနှစ်ပြည့်အောင်တာဝေးလို့ရှိရင်မမတို့ပို့ပြီးအခွင့်အရေးများတာပေါ့เนาะပစ္စည်းလဲဝေးကြတယ်ကိုပတ်စံလဲပြန်ရတယ်အဲ့ဒါပြုံးမှာထပ်ဆောင်အမြတ်ကလည်းရအောင်မယ်ဆိုတော့မမတို့အခွင့်လန်းအများကြီးပါပဲเนาะဒီကြားထဲမှာမမတို့เนาะမဲတွေပေါင်ရင်ကိုမမရဲ့အတွက်မဲတွေအများကြီးရအောင်မယ်เนาะဟုတ်ကဲ့မမမမရေချစ်တယ်เนาะသမီးမမရေမမဆောင်းရေမရေပြီးဒီမှာဒါလေးရှိမယ်ဒါလေးဆိုလဲတရားဆွန်းဆွန်းလေးနဲ့ရမှာเนาะမမဒီမှာကြည့်ဆွဲသီးရဲ့အရှိကိုပဲကြည့်လိုက်တော့ကျိုးရဲ့အရှိကိုပဲကြည့်လိုက်တော့เนาะဒါသမီးကပို့ပြီးထင်သာမြင်သာအောင်လို့ဒီလိုကုတ်ကျိုးလေးကိုတူပေးထားเนาะမမရေဒီကျိုးလေးဆိုလို့ရှိရင်သမီးမမဈေးဟောင်းလေးနဲ့ဟိုမှာချစ်ရတဲ့သမီးမမရေ63သိန်း200ဥဒုတွေယူပါเนาะမမတို့ရေဒါလေးတွေအတန်ဆုံးကျိုးလေးတွေမမတို့တက်ရွေးပေးထားเนาะပြီးရင်အတန်ဆုံးတန်းကျိုးလေးတွေအတန်ဆုံးတန်းကျိုးလေးတွေလည်းပြပေးဦးမယ်เนาะချစ်ရတဲ့ကိုမမတွေအတွက်အတန်ဆုံးတန်းကျိုးလေးပြပေးပါဦးမယ်ရှင်ဒါလေးဆို63သိန်းနဲ့200ပါရှင်ဆွဲသီးက63သိန်းနဲ့200မမရေကျိုးလေးဟာဦးကျိုးက63သိန်း200ဆွဲသီးကမမရေဆွဲသီးက40နဲ့3သိန်း600ပါရှင်43သိန်း6000ပါเนาะ43သိန်း6000ပါရှင်မမတွဲရက်ကိုမ104သိန်း8000ပါเนาะကိုမမရေ
ตัวยาโกมาตัวยาเลดิ้งเนี่ยชิดดาวมาเช่นโจ้เสดียอตัวยาโกมาตัวยาเลดิ้งชิดดาวมาเนาะยันแต่งตัวเลยเนาะโกมาไม่ยันแต่งตัวเลยบ้างเช่นไม่ยันเสดียอโจ้จะแต่งจุดออกมาตัวยาโจ้ตัวนี้เข็มมาโกมาไม่โจ้เสดียอตัวยาโกมาตัวยาเลดิ้งชิดดาวแล้วก็ตั้งเว้นเสตตั้งเว้นเสตสบอยเนาะมาเอาที่มาตีเลยเนี่ยรู้ว่าอาจารย์ประธานแข่งเนี่ยยันอาจารย์ประธานแข่งเนี่ยเนาะเขาเด้อแต่ไม่มาไม่ มาม่าเนาะดีแล้วสุดเลยคนงานมีเลยมาม่าเอ๋ยยันแต่มาเอ๋ยสิยันแต่มาเนาะดูสุดเลยสิละได้เลยก้ามาม่าเอ๋ยสั่งอ่ะโอเคกูยังไม่นอนกูอีเจ้าสุดมาเอ๋ยละได้เลยสั่งอ่ะบ้าใส่กันนะใส่จริงเนี่ยเปลี่ยนไปเลยอ่ะเฮียเนาะเอาเวียจีมาม่าดีมาจีด่าเวียนี่จะไปทานเนาะมาตีเตียจ่อเฮียเนาะตัวเลยอะไรเอามามาม่าเนาะอะไรลงสิอะไรลงสิอะจีอะไรอะไรลงสิอะจีไปสิ อะไรลงสิอาจีเบสเซียเลยตรงนั้นบาร์เลยเด็กเกลือเนี่ยมาเลี้ยแม่เลี้ยแม่เนี่ยมาพัดไล่ด่าเลยชิลูชินเซ็งมาสู้เนาะกูมาไม่ก็โกรธอ๋อเขาแกมาม่าฟงเลียดแล้วเนี่ยมาม่ามาม่าเย็นน่ะทุนทุกอุกับพามีอะไรเลยโอ้หลังจากตัวรู้เลยเขาแกมาม่าซีบีเลี้ยมาเลยพี่อาบีไทยเนาะมาม่าด่าเลี้ยชิลูชินเลยแล้วได้เลี้ยสั่งอาใส่กันน่ะใส่จริงเนี่ยบีบีเลยอะไรมาตีเงี้ยตียาโจอาหารอีน่าตัวเนาะอะไรออกมามาม่าติงเช้าเสร็จที่เนี่
get down thôi nó đi lớp sơ chị ạ. Đã get down thôi nó là đáy ác xe bì ế tù dù lô dạ đấy. Là đáy xa ngá xua mà sát tông hoa này sát khôn cháu với lô dạ. Sát tông hoa này sát khôn cháu. Cô mô mà đi sát tông hoa này sát khôn cháu lì với lô dạ bà đấy. Là đáy lì á sát ngá bà sát khăn nà sát chín chế bình bê lô dạ đấy. Mà mà đi lô tay á cho hẹn yô tính cháu xe này mà bà nó. Đi tìa cho hẹn yô tính cháu xe tính này mà bà xin. Chị á là cô mô mà đi mà bà. A lê vẹo đều vẹo chị lại đỏ lông áp chuột mà chinh, tami mama say chà ba. Sì, kumo mày, wazi tà chà chuột nó, kumo mày, lo kè pia bao, nè pia mì mèn nó, wazi ma pao, kumo mày, kè bao lông áp ma pao, chuột mà chinh, say say chà đi asa ba bì da ba nó, mama, tami mama lo kè go bè win chê lì pia bì am lè chia, tami mama e, tami chà bì mè lì, mama chà bì mè nó, mama, tami mama o si bì mà lè pia bì tà lè, tè gà lô mama. Là số liệu lý, là đáy lý xin bì rồi cô mà ưu thả lại. Là đáy lý sáng ngà, sát tông hoa này sát khổ thị dạy nó. Là đáy sáng ngà ủ mà sát tông hoa này sát khổ thị dạy bà rè xin. Chị ai cô mà mà yế, lọ kè lý bà bè mẹ, hô kè mà mà sáng yế hai mà xin. Tâm yếu bè huyến chì lê mà tông chì lê là bèo lại nó. Mà mà yu mẹ số em nhé số ưu thả. À huyến à chì mà tì yà đi gái chì là ông mì yài. Cô mà mà đi mà chì, à huyến à chì mà mà yế là số bè mì yài mà đi mà chì. À huyến à chì đã, à huyến à nè nó nhà mà lý số bè mẹ mà đi mà. Là số vậy anh hàng bây giờ lại đâu cô mama, mà tiền tới giờ cho anh hàng đi lao toàn là ông mày, sang nhà phiêu tan mama rồi nó, quá gì để khai bao để lông hoa mà bảo, cô mama ấy, sang xin chắc cả sao bà bị đau bà nó, chị ai đam mê mama ấy, sang xin chắc cả sao bà bị đau bà xin, mama yêu mẹ rồi, ok luôn làm mà lại đam mê mama, đã khu chuyện gì sang gì này khai đi gì này mình nhà rồi, chị ai, đam mê mama ấy. À khu chuyện gì sang gì này khai đi gì này mình nhà rồi, mama thì mà anh là lấy bà nó, mama. Say chà nó, say đó rồi say chà nó. À biết mà, mama bố bị chết xì à mày miên nà nè. À biết mà nó bố bị chết xì à mày nó. Say nhà bé gì anh say biu say đó bà xin. Bé gì anh say biu say đó bà. Cô mama ấy. Chà. Say say chà cả sao bà bị đau bà nó. Đặc biệt mama ấy. Lâu quá phiêu đó bà xin. Cô mama đi mà. À má khán sẽ à biết qua này giang bên này bà nó. Cô mama ấy đi mà bà xin. Mama yêu mẹ soi nó, yêu luôn làm lại nó. Là đại nhà sang áo xì ấy, nó sai chính thế. Sau đó sau đó hoàn thì sắc hồn thì là bà đấy. Tính cháu sẽ đi. Ở tính ngã sẽ quên chị bia bên mà bố mama. Tính ngã sẽ quên chị lấy bia bên mẹ. Cô mama ấy. CP lấy mà lấy bia. Để cái lô lấy. Mama. Nó xíu mà lấy. Anh là lấy chạy để số lô xì này mà để mà mama. CP lấy mà lấy mama ở bia bên thay nó. Đã lấy số ngã sẽ là tính này lấy đó. Đã lấy số nó mama nó xíu lấy ngã sẽ là tính này. Lê đăng mà xin, ở nhà là đồ lê của mama đi mà ba, ngã xe nà tây nè lê đăng lê, mama đi mà, ngã xe nà tây nè lê đăng lê bà xin, chị ấy là của mama ấy, ngã xe nà tây nè lê đăng lê bà, là đánh sát địa bê xì à la mama, là đánh sát tô, sát tông số mama, sát tông thì chim bị rồi lê, chân à lê à, của mama xin lê con em bố về ó.
Okay, kau yang mana ye? Silikon ni bauin no ya. Mama silikon ni semua pulang sembuh dia no. Mama ye lalai lalai mana u, lalai lalai apa no u. Jika lo lalai pi ni solusi ni. Mama silikon ni pi biar wulu ya no. Lada u mama mama seni sahdong tipi no. Sahdong tipi biar mama ye. Sibi le malai pi abe mana lelang ni cai dah la mama. Sadi le la. Mama, kena kali tengah saya wenjin, mama saya di leca ide solusi. Cina ya kau mama ye, dah leso ngah saya le tengah le, ngah saya le tengah le. Dah le ngah saya le tengah le bahsin, cina ya kau mama ye, dah le ngah saya le tengah le bah no. Kau mama di mana? Dah le ngah saya le tengah le bahsin, mama. Di lelai orang lelai terdor lelai, no, kau mama ye di mana? Siapa ya kau mama ye di mana? Ngaji ni lelai lelai sih. Ah, terdor lah, no, terjadi tu ada. Kau la suka lah mama ye di mana? Ladai sang ngaji de, tu solo sih. Mama no, sekolong si aji tong betah lah. Sekolong si mama apa ye no, siapa ye no, apa ye ngaji orang balik, tanya tu saya cakap dia ni siapa. แต่ยาต้องใช้ชาวเต็งเนี่ยเสียดังมามาเราดีมาใช้สัวผิวด่านเนาะก็มาใหม่ดีมาจีอันนี้ก็จีละว่าสิจะชะดังมาเปล่าแต่มีมาใหม่แค่บอกจะชะดังมาเปล่าเนาะใช้สิจะเดียสาบาบิดาบาเช่ใช้อะไรก็มาใหม่ใช้สิจะเดียสาบาบิดาบาเนาะแต่มีมาเอาสิบีเล่มาเลยเปียบไปแม่เนาะมามาเราเย่สิบีเล่มาเลยมามาดีแล้วสุดเลยใจเดือดส่วนอุทาบาลาก็มามาแล้วได้สัตว์ต้องที่เปลี่ยนมีจานาสิลิโก้เล่นเนี่ยโบวิลุยาย แล้วได้สัตว์ต้องที่เปลี่ยนมีจานาสิลิโก้เล่นเนี่ยโบวิลุยายเนาะสิบีเล่มาเลยแต่มีมาเอาปงลีเนี่ยโบไปถ่ายเนาะเชื่ออะไรกูมาใหม่ปีดีมาดีจอยอ๋อยังมาเลี้ยวถ่ายนักแค่ละนักแค่กะนักสวยลีกะเชื่ออะไรกูมาเช่าเสร็จเช่าได้เนี่ยเสียดังมาใหม่ดีมาบ้าเช่าเสร็จเช่าได้เนี่ยเสียดังมาใช่ยังหล่าดอลีตะคุเรดอลีอายังหล่าดอลีบ้าใช่เชื่ออะไรกูมาใหม่ ปีที่มาดาเลสิเม่คนนั้นเลี้ยงเลี้ยงใจเด็กกูมาใหม่ด้วยเลี้ยงสวยดีเลยใจเด็กกูมาใหม่ด้วยบ้าดาเลสโลชิเชียร์เลยกูมาใหม่เช้าเสร็จเช้าเดินเสร็จตาดาเลียเตียเตเสร็จเดินเสร็จตาใหม่เช่เตียเตเสร็จเดินเสร็จตาใหม่เช่ดีนั่นแหละ เรื่องสวยดีเลยอ่ะแต่ยาแต่เสียชุดเองเสียดังมาใช่ที่กงเลี้ยมาเปล่านะดีกงเลี้ยมาม่ากงเมียมาม่าสิบีเลี้ยมาเปล่าไปถ่ายเนาะเชียร์เลยกงมาใหม่กงเมียมาม่าสิบีเลี้ยมาเปล่าไปถ่ายเนาะดาเลสโลชินน้ำมันเนี่ยจุดเทียนเลยกะเชียร์เลยกงมาใหม่น้ำมันเนี่ยจุดเทียนเลยกะแต่ยาคนหน้าเต็งเนี่ยชาวดังมาน้ำมันเนี่ยจุดเทียนเลยอ่ะแต่ยาคนหน้าเต็งเนี่ย ชาวดาวมาเนาะน้ำมันในจุดที่อะไรอ่ะแต่ยาคนหน้าเต็งเนี่ยชาวดาวมาใช่ปีดีมันน้ำมันต้องน้ำมันต้องเลยใช่ไหมน้ำมันต้องอะไรเลยใช่ไหมเนาะน้ำมันต้องเลยใช่ไหมก็มาใหม่น้ำมันต้องเลยใช่บ้างไหมใช่มาใช่มาใหม่เลยชาวบ้านมาพูดอะไรมาใช่มาใหม่มาน้าสาวเลยไม่ทายมาใช่บ้างเลยมาพูดไปทายเนาะ ปงลีเล่ปูไปถ่ายดาลีอะไรมามาอยู่แม่สู้ตัวตัวลีไหลก็มามาตะคุเรตัวลีน้ำมันต้องเลี้ยมามาเย่น้ำมันต้องเลี้ยงสิสู้สู้ลีกะเตียนเนี่ยเตียนจะเส้นอะไรได้ไหมเชียร์ก็มามาเย่น้ำมันต้องเลี้ยงเตียนจะเส้นอะไรได้ไหมเช่แต่มีมามาเย่ปีดีมาดาลีชิเม่ ดีเลี้ยงเลยใช่ไหมมามาดีเลี้ยงเลยสโลชินน้ำมันเลี้ยงกันน้ำมันเลี้ยงอ่ะเช่าเสื้อตรงตีเนี่ยเช่าดองน้ำมันเลี้ยงอ่ะเช่าเสื้อตรงตีเนี่ยเช่าดองเลยบ้านเนาะเชียร์ก็มามาเย่น้ำมันเลี้ยงอ่ะเช่าเสื้อตรงตีเนี่ยเช่าดองเลยบ้านพี่ดีมันน้ำมันงาเลยใช่ไหมน้ำมันงาเลยก็เชียร์ก็มามาเย่งาจะเลี้ยงอ่ะดีเลย นั่นมันงาเลยงาจะเลี้ยงอ่ะดีเลยบ้านเนาะนี่ล่าสุดที่เลยอ๋อโอเคพี่อาเป็นแม่เนาะแต่เลี้ยงสโลชิงงาจะเลี้ยงเลี้ยงได้ไหมเช่นพี่ดีมันเนาะเลี้ยงมาจ่าเลยตุสโลชิงเชียร์เลยกูมาใหม่เสียงลีเนี่ยออกมาชื่อเสียงนัดได้เนี่ยเลี้ยงได้ไหมเช่น
เสียงเล่นเอามาชิ้นเส้นนั่นเองเนี่ยเลี้ยงเล่นบ้านน้องนี่ละสวัสดีเลยด้วยพี่แม่น้องโกโก้นี่ละสวัสดีเลยพี่อาเป็นแม่เมื่อเช้นพี่ดีมาด่าเลี้ยงชีแม่ดีเลี้ยงเล่นสูรุ่งเช้นเชียร์เลยกูมาใหม่เสียงเล่นเอามาคนนั้นเส้นตรงเดินเนี่ยชาวดังเสียงเล่นเอามาคนนั้นเส้นตรงเดินเนี่ยชาวดังมาพี่ดีมาเดลี่วิเลชีแม่น้องดีเดลี่วิเลสูรุ่งเช้นเชียร์เลยกูมาใหม่ ดาลี่อ่ะเต็งต้องเซนเนี่ยเลยดังที่เดลี่วันเลยอ่ะเต็งต้องเซนเนี่ยเลยดังมาเช่นเชียร์เลยกูมาใหม่มาเอาจริงๆดาลี่เช่นอามนาเลยไม่รู้ยังเนาะแต่มีมาใหม่อ่ะอ่ะกูเบลวินเจนเราพี่อาเบียมเลยเช่นมาลีเบลวินเจนเราพี่อาเบียมเลยมาดีล่าสวัสดีเลยดาลี่สูรุ่งเช่นเสียงเล่นเนี่ยออกมาเชียร์แต่มีมาใหม่ เชียร์เลยกูยี่ดาลิสโลชินลิซเซนนัตเตย์เนี่ยชิดดังอัตเตย์สวัสดีเลยลิซเซนนัตเตย์เนี่ยชิดดังเลยบ้างเช่นนั่นหมายว่าเลยก็ลิซเซนนัตเตย์เนี่ยชิดดังเลยบ้างเนาะมาดาลิสิเม่เชียร์เลยกูมาใหม่ปีดีมาดาลิสิเม่เนาะดาลิสโลชินเสียงเล่นเนี่ยออกมานั่นหมายเลยก็งาเซคนนัตเตย์เนี่ยนัดดังมาเซนโลซีอจิเลยนี่ละเยวเวจิไลด์ด้วย แต่เจ้าเทศวิญญาณมาเรื่องสิมาอย่างเลี้ยงยาวตาเจมิชิวเนาะเส้นเดนเนี่ยอย่างเลี้ยงตุดูบาเบเนาะงาเซคนนัตเตย์เนี่ยนัดดังมาเส้นลงสิอจิเลยเนาะนี่ละเยี่ยละลาเลยงาเซคนนัตเตย์เนี่ยนัดดังมาเช่นนั่นหมายเลยสิเม่พี่ดิมันนั่นหมายตรงเลยสิเม่วุฒิไอ้นักเรียนเจ้าเซ่เจ้าเดนเนี่ยชิดดังมาเช่นเชียร์เลยกูมาใหม่นั่นหมายตรงเลยก็เจ้าเซ่นนัตเตย์เนี่ยเลยดังนั่นหมายตรงเลยก็เจ้าเซ่นนัตเตย์เนี่ย เลี้ยงดังเลยบ้างเนาะเชียร์เลยกูมาใหม่นั่นหมายตรงเลยเจ้าเส้นนั่นเองเนี่ยเลี้ยงดังเลยบ้างเช่นพี่ดิมันนั่นหมายเลี้ยงลามะนั่นหมายเลี้ยงเราเดลี่เวดเดลี่เนาะทุกส่วนลูกเชียร์เต็งนั่นเส้นเนี่ยเลี้ยงดังเดลี่เวลี่เต็งนั่นเส้นเนี่ยเลี้ยงดังเต็งนั่นเส้นเนี่ยเลี้ยงดังเลยบ้างเช่นพี่นั่นหมายเลี้ยงชีแม่ปีดิมันดาลิชีแม่ดาลิส่วนตัวตัวเลี้ยงลาย ดาลิส่งงาเซ่เสด็จเสด็จดังดาลิส่งงาเซ่เสด็จเสด็จดังเลยบ้างเช่นเชียร์เลยกูมาใหม่งาเซ่เสด็จเสด็จดังมาวุฒิอะไรนักเลงก้าเช้าเซ่เช้าเดย์เนี่ยนั่นส่วนเลยเนาะเช้าเซ่เช้าเดย์เนี่ยเสด็จดังเลยบ้างเช่นตะคุเรดอลีเช้าเซ่เช้าเดย์เนี่ยเสด็จดังเลยบ้างเช่นเชียร์เลยกูมาใหม่มาใหม่เนี่ยน่าทุนทุนอู้แต่ไม่มาดีแล้วส่วนเลยยันหลายเนาะมาใหม่มาแต่ไหน มาแต่หน้าทุนลงเยอะแล้วหน้าทุนลงเยอะปะแกมาแต่หน้าทุนลงมาถ้าเลี้ยงอยู่บ้านละมามาดีมาถ้าส่วนกูมาละใจเนี่ยเลยลงว่ากว่าตีเวอเลี้ยงเลี้ยงงามุกไก่จีเลี้ยงงามุกไก่จีมาตัวงาเซ่ชิดเดย์เนี่ยมาตัวส่วนเลยจะพูดเนี่ยอย่างไรดอยมาดีนะส่วนเลี้ยงเราจะต่อเลี้ยงหลายดอยเนาะกูมาใหม่ดีมาบ้างอย่าเบี่ยงมามาดูนะส่วนเลี้ยงเมียเนี่ยเราดีนะส่วนเราจะต่อหลายตะคุเรดอยกูมาใหม่ มามาดีมาเช้าเสร็จเช้าได้เนี่ยเสร็จดังอายันลาดอลีเช้าเสร็จเช้าได้เนี่ยเสร็จดังอายันลาดอลีเนาะกูมาใหม่พี่เนาะอาซาลาลาลีด้วยไปถ่ายเนาะเชียร์เลยกูมาเมาอาซาลาลาลีด้วยไปถ่ายไปเลยเช่นดาลี่เนาะตลอดเลยเนาะตะคุเรียดอลีอันยิ่งเลยเช้าเสร็จเช้าได้เนี่ยเสร็จดังเลยบ้าดาแต่มีมาใหม่เดี๋ยวอันนี้ก็เลยพี่ไปถ่ายเนาะเชียร์แต่มีมาใหม่เดี๋ยวอันนี้ก็เลยพี่ไปถ่ายไปเลยเช่นมามาดีมาบ้านเนาะเซ็งซัวพิวต้าวาจิตะช
တကယ်လို့လေအဲ့ဒါလေးအဲ့ဒါလေးကြိုက်တယ်လက်တိုင်းလေးအစ်စင်ဗီဒီယိုလေးရောအနီးကပ်လေးပို့ထားတယ်လို့မမမမကိုလေဗီဒီယိုလေးရောအနီးကပ်လေးပို့ပေးထားရဲ့တဲ့မမဒီလက်စွပ်လေးကိုယူတကယ်လို့အိုးမြင့်လေးကိုကြိုက်တယ်ဆိုရင် तू ကတော့အလဲရွယ်ပြောက်မဟုတ်ဘူးအလဲရွယ်မမအလဲဆိုင်တပွင့်တပွင့်ဆိုတော့မမရေလက်တိုင်းလေးကစနစ်ငါမှုကြိုက်ကြည့်နော်ငါမှုကြိုက်ကြည့်နော်ကိုမမရေ तू ဆိုလို့ရှိရင်ဈေးဟောင်းနဲ့ဟိုမှာဆေးရတယ်ကိုမမရေ58သိန်းအတိမမရေဒီမှာ58သိန်းအတိလက်တိုင်းစနစ်ဘေးစိန်ကဘေးစိန် तू က2တန်းပါရေနော်ဘေးစိန်2တန်းပါရေ तू လဲလှရေနော်မမရေလက်တိုင်းသေးတဲ့ तू ဆို तू လို့လို့ရှိရင်ပိုတော်ကောင်းသေးရေအလဲစိန်တပွင့်ဆိုတော့မမတို့ဒီမှာ
妈妈摘的水呢，跟妈妈洗皮脸嘛来表白他们呢。妈妈洗皮脸嘛来表白他嘞，不要哭那个嘞，你拉嘞没得过，你拉嘞摘啦，你拉甩的嘞摘啦先，真的冻嘞啊，啊不要的嘛那么臭，那么臭个嘞 daily 味里边呢，啊 daily 哪里啊你 daily 味 daily， 都说啥嘞 daily。哎呀，他他伊么微信，我可有带嘞微信呢，跟妈妈伊带嘞说啥嘞 daily。那三十天来说，然后跟妈妈喊几下来表白吧。妈妈，那当天的车表白吧了，咱们下回买嘞。那当天生病嘞，表白买嘞，车也咱们妈妈也，咱们有那当天表。妈妈，那当天表呢？咱们那当天生病嘞，下回买呢？妈妈，到家嘞，咱们表嘞，那当天呢？妈妈罗进嘞，那当天呢？生没病，皮毛少嘞呢？大嘞说的嘛，妈妈摘的罗进嘞，那当天生没病喽。那当然是没别撇多了，阿家妈妈嘞，他们有得吃嘞表白呢，别的嘛大嘞些没，都说了些啥嘞等一点嘞吧，那啥些等没别的，哦，那当然是嘞，下边嘛不，嗯，妈妈弟弟咋子？那啥那来说嘞，那公边的吧，那公侬比较要妈妈妈妈视频今天没。妈妈妈妈妈妈，但那他侬他们妈视频嘞得吃几杯呢？那当然是啥嘞嘞，那当然是一张票的。那咱是来来下辈买呢？这样的咪妈妈耶，那咱是来来下辈把买先。那咱是来来下辈买呢？都咪妈妈的嘛？那三十的。嗯嗯，好的，只有那三十对。妈妈下杯吧，没事。哎，这么比比都蛮老么杯哩，这么这么光呢。妈妈，哪里呀嘞？东在东的，那到那哪里呀？啥东西？啥礼品杯了呀嘞？下杯有没喏？吃下来给我买一桌。那哪一些杯呀嘞？下杯吧，没事。哪里说那哪一些礼品嘞？妈妈，那单一三嘞，对嘞，别管用啊嘞，喏，妈妈漂亮嘛，突出嘞，都说老实，谁好嘞呢？妈，这样跟妈妈那三嘞等嘞的，来看来嘞呀，谁好嘞呢？妈，那三嘞等嘞的，他嘞是没，他没妈妈耶，别的嘛，嗯，嘟嘟，别的嘛哪里有？嘟嘟呗嘞，哦，没嘟，那没嘟，那还漂亮呀，嗯，什么？那还漂亮。妈妈，他嘞说那三超等一滴。那单里啊，三阿是也三类品，比如呀，妈妈的嘛。那三超等一滴，那里说三龙子一滴嘞，那都这里啊，三龙子一滴嘞喏。那三超等一滴，好跟妈妈妈妈看三五，妈妈妈妈吃面喏。哥妈妈也都说那三超等一滴，那都这呀，妈妈那说来说那单三类，都说最好那妈吃呀，哥妈妈也那三那等一些到，最好那妈那三那等一些到，那是对嘞。妈妈我在下杯没喏，妈妈我在地摊里下杯包没行。比的嘛，你雷当的是没雷当完那啥事业喏？大雷说流行，那单是冬瓜，是冬瓜说妈妈是雷来辨别了呀喏？这三三瓜说没地大吧？我到问了我了，大雷说叮咚在的，奶奶的波动表的雷当的在的说，他别别没喏，跟妈妈一对，他别别有吧？我们是比那户娃的嘞，差异的是我们嘞。没加油哎，完了，他别别嘛，我的户娃的哟。呀，你来的，我搬回来的。别别有没喏，哥妈妈，这个路大嘞，再点说嘞，十块小嘞呀，阿得些了，没生家妈没了呀，喏，这样的咪妈妈呀，十块小嘞呀，阿得些个，没生家妈没了呀，百姓，谁说飘单喏，哥妈妈嘞，三十六嘛，妈妈。OK， 妈妈，别来说嘞，别把这些，别的嘛，大嘞些，别妈妈喽，喏，啥啦嘞，别别他们喏，跟妈妈一转，别的嘛，大嘞说了，单是流行耶，奶奶太太嘞在的说流行，都说流行，妈妈，谁好呢？我妈，咱们妈妈东山那等些的，谁好呢？我妈东山那等些的，大嘞也不太嘞，喏，妈妈也，别大嘞说流行嘞，那单也是流呗，都说流行，谁好呢？我妈，跟妈妈也，东山那等些的。谁好呢？我妈东山那等雷当嘛先。嗯。别的嘛，你大雷是有没？大雷说三内，三内边没了呀？学生呢？喏，妈妈的嘛子，滚要吐吐嘞！都说老实人，谁好呢？我妈，那三十等十的，妈妈的雷当嘞在的说那三十等十的，别的嘛大雷是没，都来三内呗。
妈妈，大理说叮咚是的。OK， 妈妈，妈妈耶，咱们妈妈，那美丽的，我看来流行什么说呢？喏，接下来跟妈妈呀，那美丽的，哎，我看未来流行什么说呢？喏，跟妈妈大理的是没？大理也生啊，大理也生啊，大理来。不要的嘛，大理来来，生叔叔的。妈妈，哎，来姐姐喏，妈妈的嘛。好的，妈妈，羊来西罗喏，妈妈等你爷爷，羊来西罗嘞，西罗跟妈妈有他吧喏，妈妈爷爷大理说来大理来，都说流行耶。最后呢，我妈他们妈妈都在东北呢，操的，别有嘞喏，别有嘞生吧嘞，妈妈耶的嘛，大理来来喏，生叔叔嘞妈妈，生叔叔嘞，别管有嘛嘞生吧喏，都说来大理来阿弟，妈妈都在东北呢，操的，来牛阿婆来说阿外哩啊，都在东北呢，操的，别的嘛的罗牛的是没。OK， 妈妈，别也说了，别把这些。妈妈在这说，你说看小雷呀，阿爹在了，没生家妈没留呀，喏。这下子咪妈妈噶，阿爹在过，没生家妈没留呀，把这些。别的嘛，大雷是没，哥妈妈耶，那大雷上阿雷是没。妈妈的嘛，你家搬不搬家哩？都说流行，谁好呢？我妈最爱，跟妈妈都在东北吵的。谁好呢？我妈都在东北吵的。CP 零嘛来，CP 零嘛来，别别买喏，跟妈妈也都在东北吵的嘛。这个路跟妈妈打了单十个。那我不打的好的。那不的嘛。好的好的，哎，不的嘛。别的嘛打的是没？提供是没喏？那单十吵，十里边别路亚嘞。都说流行喏，这里不话没妈妈。你在阿弟那抄的，你在阿弟那抄的。我们那不多，我们家里有来办啦，家里有不拆啦，不很拆的。那个路很拆拆的，在喏，恁那里不多喏，咱们妈妈，家里说流行了，咱三那块，三里边边路呀嘞，咱们妈妈也是比你妈嘞，阿弟在里边边买喏，你在十堆呢十刀，是比你妈嘞，阿弟在边边买，你在十堆呢十刀里把先，比你妈的半亩来说利息买喏，家里是买，家里说了咱三那。最后嘞，那我妈这样的，咱们妈妈也累在这等呢，累在这等呢，那的。上课少累呀，咱们妈妈阿爹在留没留呀？喏，这样的跟妈妈也上课少累呀，不要阿爹在留个，妈妈也没留呀，把那些别的嘛打理的是没，我打理也妙啊。妈妈在打理没留呀？喏，别的啥哈哩哩，阿拉哩别别没喏。妈妈弟弟咋了？哎，吃饱了嘛，帮你铺铺他们路。妈妈，妈妈弟弟啥？咱们妈妈，妈妈弟弟啥子啦？没得。妈妈 C B 连嘛喏，妈妈我不陪他们喏。好的，妈妈弟弟啥子？吃饱了嘛，光了也不陪他爸们先。别的嘛嘞，打理哦，妈妈。那是班委帮咱来讲的，那单十来一滴，多啊嘞，妈妈六十十等一滴嘞吧，六十十等一滴嘞吧，先多滴二十来呢，妈妈十来嘞。他苦经济有来呀，这样的跟妈妈耶，他苦经济有来呀，喏，阿拉嘞，阿啥嘞在这说呢？妈妈的哈嘞有，这样的跟妈妈耶，的妈爸先，妈妈的妈，妈妈说的嘞是没，那是不说的嘞，是啥嘞？对呢，是的。你是不说的了，十三里等呢，十刀；那说的呀，伢子得等呢，超刀嘛；那说的呀，伢子得等呢，超刀嘛先。我妈妈哎的妈，那说的呀，那单十里里才十等一滴，这十楼又来呀嘞，这苦经济又来呀喏。亲爱的，我妈妈哎，这十楼又来呀嘞，这苦经济又来呀吧嘞先。那你说流行耶？妈喏，那说的呀，那单十里才干那才经济变变路呀嘞，里才十等一滴吧。妈妈耶，说的嘞说流行耶，十三里等十等一滴吧先。说的嘞说流行耶，十三里等十等一滴吧喏。那说的呀，伢子得等呢，超等嘛先。阿爷拉的二十里喏，跟妈妈爱的嘛吧。阿爷拉的二十里吧喏，阿苦学生先生来看耶，弟子呢没要奶喏乌，然后跟妈妈的哦，最好的呢要咯喏，亲爱的跟妈妈爷，弟子呢要吧喏，跟妈妈爷的嘛吧，弟子呢呢要吧先，阿爷拉到伊喏，跟妈妈爷的嘛。阿爷拉的二十里喏，妈妈爷，别的嘛的罗没有，生叔叔开开阿盖机也在的，跟妈妈爷一转。生叔叔开开阿盖机也在的，跟妈妈爷一转喏。他突然呢，比别说呢，一得来也，妈妈咯，他卡他卡嘛，表情无，生叔来开开嘞，不要来多些阿妹，喏，他卡他卡嘛，表情无，说的跟妈妈爷的嘛吧。
အရန်လာတော့ ਈ နော်မမရေဒီမှာချက်နှစ်ထပ်လေးဆိုလို့ရှိရင်ကိုမမရေ82သိန်းလေးတောင်း82သိန်းလေးတောင်းမှာဈေးကအစားအစာရှိရယ်နော်သမီးမမရေလိုချင်တဲ့ဈေးလေးဒါပြောဒါလေးဆိုရင်ချက်နှစ်ထပ်လေးဆိုလို့ရှိရင်82သိန်းလေးတောင်းမှာပြီးဒီမှာဆွဲသီးလေးရှိမယ်109သိန်း6တောင်းဆွဲသီးလေးရနော်လုံးဝစိတ်အပြည့်ကြီးအခုစိတ်ဈေးတွေအခုရွှေဈေးနဲ့ခန့်ဒီလိုအကိတ်ကြီးကိုဒီဈေးနဲ့မရအောင်ကိုမမဒီလိုအကိတ်ကြီးကိုဒီဈေးနဲ့မရအောင်ဒါလေးက109သိန်းနဲ့6တောင်းချေရတဲ့ကိုမမရဲ့109သိန်းနဲ့6တောင်းပြီးလက်စွပ်ရှိမယ်အရန်လှရနော်85သိန်း2တောင်းလက်စွပ်လေးက85သိန်း2တောင်းလက်တိုင်းလေးက16ရှိရယ်စိုက်ကနှစ်စိုက်ချင်းကျပြင်ပေးလို့ရရယ်နော်မမတီတီစာကြီးစီပီလေးမှပြပေးထားရယ်နော်သမီးမမကြိုက်တာလေးရွေးနော်မမရေသမီးမမကိုစီပီလေးမှပြပေးထားပါတယ်ရှင်မမကြည့်ပေးအောင်နော်မမဒါလေးဆို85သိန်းနဲ့2000မှာမမဒီလိုအကိတ်ကြီးရမယ်နော်ဒီလိုအကိတ်ကြီးရပါမယ်ရှင်ချစ်ရတဲ့သမီးမမရေဒီလိုအကိတ်ကြီးရပါမယ်နော်မမတို့အကြိုက်လေးတွေ့တော့အမြန်ဆုံးဦးနော်ကိုမမရေမမတို့အကြိုက်လေးတွေ့တော့အမြန်ဆုံးဥပါရှင်ကိုမမရေပြီးဒီမှာခုနကချဲလေးတွေ့တယ်နောက်တကွင်းတွေ့တယ်တကွင်းပဲရောက်ပါပြီးဒီလိုအလားလေးတွေလည်းရှိမယ်เนาะချဲရတဲ့ကိုမမရေမိုင်းစီမှာမိုင်းစီရောက်သွားလာမလို့မိုင်းအဲ့မှာလေးချဲချုံလေးပါသွားရမလားပြီးပါလားပြီးဒီမှာမောင်ပါလာဆိုဆောင်းလေးရှာပြီမမပြီးဒီမှာနော်ချက်လက်ဆုပ်လေးကြိုက်တဲ့ကိုမမရဲ့အတွက်ပါဆောင်းလေးပို့ထားတယ်ရှင်ဘူးဒီမှာမပါဘူးချက်ရတဲ့ကိုမမရဲ့အချွန်လေးလေဒီမှာမပါဘူးမပါတော့ယူထားတာကောက်မယ်မမရဲ့ဒီမှာပါရှင်ဒီမှာဒီလိုလေးလည်းရှိမယ်เนาะတဏ္ဍလေးနဲ့မမဒီချက်လေးဆိုလို့ရှိရင်လက်တိုင်းလေးကစက်ခွန်သွားနှစ်ကွင်းရှိရယ်เนาะပုံစံတူရွှေချိန်စိန်ချိန်กว่าလို့ဈေးกว่าวะမယ်ဒါလေးဆိုလို့ရှိရင်လက်တိုင်းစက်ခွန်စိုက်ပြည့်ရယ်မမရရမယ်เนาะစိုက်ကနှစ်စိုက်ချင်းချင်းပြင်ပေးလို့ရတယ်ဈေးဟောင်းလေးနဲ့ဟိုမှာချေရတဲ့ကိုမမရ24သိန်းနဲ့4000ဈေးဟောင်းလေးနဲ့ဟိုမှာ24သိန်း4000လေးပါရှင်ပြီးဒီမှာတရားလေးရှိမယ်သူကတော့လက်တိုင်း14ဟိုမှာချေရတဲ့သမီးမမရဈေးဟောင်းနဲ့ဟိုမှာမမ23သိန်းနဲ့6000ပါရှင်23သိန်းနဲ့6000လေးပါเนาะမမရေဒီမှာပါဒီလိုအလားလေးရှိမယ်လက်တိုင်းဆက်ခွရှိမယ်လက်တိုင်း14ရှိမယ်เนาะပုံစံအတူတူပဲရွှေချိန်စိန်ချိန်กว่าလို့ဈေးกว่าวะတယ်ချေရတဲ့ကိုမမရေပုံစံလေးကအတူတူပါပဲเนาะပြီးလက်ခလဲကလက်စွပ်လေးရှိမယ်သူဆိုလက်တိုင်း73သူကလည်းဈေးဟောင်းနဲ့ဟိုမှာသမီးမမရေ24သိန်း4000ဈေးဟောင်းလေးနဲ့ဟိုမှာ24သိန်း4000ပြီဒီမှာဒီလက်စွပ်လေးရှိမယ်ဒါလေးဆိုလက်တိုင်း20စိုက်ပြည့်ရမမရမယ်เนาะဒီပုံစံလေးကြိုက်တယ်ဆိုလို့ရှိရင်ပုံစံတူရွှေချိန်စိန်ချိန်กว่าတယ်လက်တိုင်းအစားအစားกว่าတယ်เนาะဈေးအစားအစားရှိရယ်เนาะသမီးမမကြီးဒါလေးဆိုလို့ရှိရင်လက်တိုင်း20ဟိုမှာဈေးဟောင်းနဲ့ဟိုမှာသမီးမမကြီး23သိန်း2000ဈေးဟောင်းနဲ့ဟိုမှာ23သိန်း2000ပါရှင်အလှလေးရယ်เนาะချေရတဲ့ကိုမမရေဒီလိုအလှလေးရှိမယ်ဒါမမတို့ကြိုက်တယ်ဆိုရင်အမြန်ဆုံးဥထားပါနော်ကိုမမရေကြိုက်တယ်ဆိုရင်အမြန်ဆုံးဥထားပါရှင်အရန်လှတော့လေးနော်ကိုမမရေဒီလိုမျိုးလေးရှိမယ်ပြီးရင်ခုနကချဲအချွန်လေးတွေးလိုက်တယ်ချဲအချွန်လေးပြပေးဦးမယ်နော်မမတို့မမကြိုက်လားသမီးမမပြီဒီလို4000လေးလည်းရှိရယ်เนาะ4000လေးကြိုက်တဲ့ကိုမမရဲ့အတွက်မမတို့ group share အများကြီး share ပေးအောင်เนาะဒီ4000လေးဆိုလဲလက်တိုင်းလေးကကိုမမရေ16ခွဲလက်တိုင်း16ခွဲသူဆိုလို့ရှိရင်ဈေးဟောင်းနဲ့ဟိုမှာသမီးမမ24သိန်းအတိဈေးဟောင်းနဲ့ဟိုမှာ24သိန်းအတိလေးပါရှင်ချေရတဲ့ကိုမမရေဈေးဟောင်းနဲ့ဟိုမှာ24သိန်းအတိလေးပါเนาะမမတို့ကြိုက်တဲ့ဆိုရင်screenshot လေးရိုက်အသေးစိတ်လေးကို messenger မှာမေးလို့ရရယ်เนาะ screenshot လေးရိုက်ပြီးတော့အသေးစိတ်လေးကို messenger မှာမေးလို့ရပါရဲ့ရှင်ပြီးဒီမှာမမတို့ဒီအဆက်လေးဤတက်လေးရေမမတို့အဆက်လေးကိုမှဈေးတက်နံလေးလိုချင်တယ်မမတို့ပေါ့เนาะမမဟိုတွဲပေးပါဆိုရင်တမီးပေါ့เนาะဒီလိုမျိုးလေးတွဲပေးထားတယ်ဒါမမတို့ကြိုက်တာလေးယူလို့ရအောင်ပေါ့เนาะမမဒီလိုအလှလေးရှိမယ်ဒီမှာအဝိုင်းဒီဇိုင်းလေးမမဆွဲသီးလေးဆိုလို့ရှိရင်52သိန်း52သိန်း4000
စွဲသီးလေးဆို52သိန်း4000ဒီချက်လေးဆို46သိန်းမမဒီမှာနော်46သိန်းပြီးဒီမှာလက်စွပ်လေးရှိမယ်လက်စွပ်လေးက68သိန်း6000လက်တိုင်းက12စိုက်က2စိုက်ချင်းချက်ပြင်ပေးလိုက်ရမယ်မမဒီမှာလက်စွပ်လေးလက်တိုင်း12စိုက်က2စိုက်ချင်းချက်ပြင်ပေးလိုက်ရမယ်နော်ကိုမမရေဒီမှာလက်တိုင်းလေးက12စိုက်က2စိုက်ချင်းချက်ပြင်ပေးလိုက်ရဘေးစိန်ကိုပဲကြည့်လိုက်တော့5တန်းသွားပေးထားဘေးစိန်လက်ရိုးပဲကြည့်လိုက်တော့ကိုမမ5တန်းသွားပေးထားနော်ဘေးစိန်ကိုပဲ5တန်းသွားပေးထားပါကိုမမရေလက်တိုင်းဆက်နေစိုက်က2ဆိုက်ချင်းညက်ပြင်ပေးလို့ရရ68သိန်း6000နဲ့ရမယ်နော်သမီးမမရေ68သိန်း6000နဲ့ရပါမယ်ရှင်ဒီမှာဒီလိုအဆက်လေးအရန်လှတဲ့အဆက်လေးနော်ပြီးရင်မမတို့ဒီမှာဘူဂါရီအဆက်ပြပေးအောင်မယ်ဘူဂါရီအဆက်လေးပြပေးအောင်မယ်သမီးမမရေအတွက်ဒီမှာဒါလေးဆိုတက်ဆက်နော်မမရဲ့ဒီလိုတက်ဆက်လုံးဟိုမ154,000နဲ့မမလက်ကောက်ကြည့်ရမယ်လက်စွပ်ရမယ်ဆွဲသီးနော်ဆွဲသီးထက်လိုက်ဆရာမလို့တဲ့ကြိုးရမယ်ဒီတက်ဆက်လုံးဟိုမဟုတ်ကဲ့အကိုမင်္ဂလာပါရှင်154,000ဒီတက်ဆက်လုံးဟိုမ154,000နဲ့ကိုမမရဲ့ဒီတက်ဆက်လုံး154,000နဲ့ရမှာနော်မမကြိုးဆိုလို့ရှိရင်52သိန်းဈေးဟောင်းရောအယောင်းလန်စီးတို့ရောဟိုမ52သိန်းနဲ့ရမှာနော်ဈေးဟောင်းရောအယောင်းလန်စီးတို့ရောရမယ်ဘန်ကင်ကေပေးရခိုင်တော့ပေးစရာမလိုဘူးအဲ့ဒါဟိုမသမီးမမရဲ့52သိန်းနဲ့ပြီးဒီမှာဘူဂါရီဟိုမကိုမမရဲ့ဒီမှာလက်စွပ်လေးရှိမယ်နော်ဒါလေးကလက်တိုင်း15ခွဲစိုက်ကပြင်ပေးလို့မရအောင်နော်ဘူဂါရီရဲ့သူ့အကြောင်းသူ့ရဲ့မိုးအရာပေါ့နော်ဒီ queen ရိုးလေးကြောင့်လက်တိုင်းပြင်ပေးလို့မရဘူးလက်တိုင်းဆိုင်က15ခွဲသူဆိုလို့ရှိရင်လက်စွပ်လေးက26သိန်း4000ဒါတော့ကိုမမကြီးကြိုက်တဲ့တစ်ခုချင်းစီယူလဲရရယ်เนาะကြိုက်တဲ့တစ်ခုချင်းစီယူလဲရပါတယ်ရှင်မမရေဒါလေးကချေရတဲ့ကိုမမကြီးเนาะဒါလေးက26သိန်းနဲ့4000လက်တိုင်းလေးက15ခွဲလက်ကောက်လေးဆိုတကွင်းနဲ့သောလေးပဲကြံတော့ရယ်သူဆို82သိန်းလက်ကောက်လေးက82သိန်းမမတို့ဒီမှာရိုးရိုးရှင်းရှင်းလေးနော်ဒါလေးဆိုယောက်ျားလေးရောမိန်းကလေးရောကြာမယူနီဆက်ဝတ်လို့ရရနော်ဘူဂါရီလေးကကြာမယူနီဆက်ဝတ်လို့ရပါတယ်ရှင်ဝတ်လိုက်လူငယ်ဆန်ဆန်လေးမမတော့ကြိုးအသေးကိုမကြိုက်ဘူးကြိုးအကြီးကြိုက်တယ်ဆိုတော့ကိုမမရဲ့အတွက်လည်းဘူဂါရီကိုမှကြိုးအကြီးရှိရယ်နော်ဒီလက်ကောက်နဲ့လက်စွပ်ကိုကြိုက်တယ်ကြိုးတော့မမတော့နောက်ကုတ်ကြိုးကိုထူထူလေးကြိုက်တယ်ဆိုတော့ကိုမမရဲ့ကုတ်ကြိုးထူထူနဲ့ဘူဂါရီကြိုးအကြီးလေးလည်းရှိရယ်နော်ယောက်ျားလေးရောမိန်းကလေးရောကြာမယူနီဆက်ဝတ်လို့ရပါတယ်ရှင်ဒါသမီးမမရဲ့ကြည်တင်တာလေးရှိရင်အာမနာနဲ့မေးလို့ရရယ်နော်ဒီလိုမျိုးတွေရှိမယ်ချေရတဲ့ကိုမမရဲ့ငကားအဆက်ကြီးတွေရှိမယ်မမတို့ဒီမှာနော်ပြီးဒီလိုကြိုးတွေရှိမယ်မမတို့ရဲ့ဒီမှာဒီလိုအဆက်တွေရှိမယ်ပြီးဒီမှာနော်သမီးမမတွေရွေးပြောက်အဆက်ကြီးတွေရှိမယ်ပြီးရင်ကြိုးတွေပြပေးဦးမယ်မမတို့တက်ကြိုးသီးသန့်ပြပေးဦးမယ်နော်ကြိုးအလှလေးရွေးပေးထားပြီးဒီမှာနော်ရွေးပြောက်ကြိုးဟုတ်ကဲ့မမရေမင်္ဂလာပါရှင်ဒီမှာနော်ဒီလိုရွေးပြောက်ကြိုးတွေရှိမယ်နော်ချေရတဲ့ကိုမမတွေရွေးပြောက်ကြိုးတွေရှိပါမယ်ရှင်ပြီးမမတို့နော်ဈေးတန်တဲ့ကြိုးတွေပြပေးဦးမယ်ကိုမမတွေကိုဈေးတန်တန်နဲ့ကြိုးတွေပြပေးပါအောင်မယ်ရှင်ဟုတ်ကဲ့မမဆဆန်းဝင်သမီးမမပေးရစုလေးပြပါစေရှင်ချေရတဲ့သမီးမမရေမမပေးရစုလေးပြပါစေနော်ပြီးမမဒီမှာဒီလိုမျိုးလေးရှိမယ်မမရေဒီမှာဒီကြိုးလေးရှိမယ်နော်မမအမွေဒီဇိုင်းအောင်မမမနော်ရွှေချိန်ကတစ်ကြက်နဲ့တစ်ဘဲကျော်ပါတယ်စိတ်ကနော်မမနော်နှစ်ရည်ဒီနားပါတယ်နှစ်ရည်ဒီတော့မပြည့်ဘူးနှစ်ရည်ဒီအောက်လေသူဆိုလို့ရှိရင်ဈေးဟောင်းနဲ့အောင်မချေရတဲ့သမီးမမတွေ150အတိဂုံကျိုးအထူကြီးနောက်ကဂုံကျိုးအထူကြီး150အတိပါရှင်ချေရတဲ့ကိုမမရေဟုတ်ကဲ့ကိုရမျက်နှာကြီးဒါလေးဆို150အတိပါနော်ဒီကျိုးလေးရှိမယ်ဒါမမတို့အတွက်နော်တီးတန့်လေးရွေးပေးထားနော်ပြီးရင်ဒီမှာဒါလေးရှိမယ်ပြီးတော့တရားဆုံးဆုံးလေးတွေတရားအောင်လေးနဲ့ဂုတ်ကျိုးထူထူကျိုးတွေလည်းရအောင်မယ်เนาะဒါကတော့ဒီဟာလေးအကိတ်လေးပြပေးထားပြီးဒီမှာဒါလေးရှိမယ်ဟုတ်ကဲ့မမပေးရစုလေးပြပါစေရှင်ဒါလေးဆိုလို့ရှိရင်ဈေးဟောင်းနဲ့ဟိုမှာသမီးမမ154သားလုံးဝเนาะနှင်းစီပြူပုံစံလေးခုနကနှင်းစီဆက်လေးနဲ့ဆိုရင်အရန်လိုက်တယ်အလဲစိန်ဟိုမှာစိန်ပွင့်ရင်အကြီးလုပ်ပေးထားเนาะစိန်ပွင့်ရင်အကြီးရွှေစိန်ကတစ်ချက်နဲ့သုံးပွဲကျော်ပါတယ်စိန်ကတရက်ဒီကိုခွဲနာလေးเนาะတရက်ဒီခွဲနာစိန်ပွင့်ရင်အကြီးပါရှင်အဲ့ဒါဟိုမှာ154သားဒါလေးရှိမယ်ပြီးဒီမှာဒါလေးရှိမယ်เนาะကိုမမရေပြီးဒီမှာဒါလေးရှိမယ်เนาะသမီးမမရေဒီမှာလေ15သိန်းကျော်လေးကိုအောင်အကောင့်မှာအပေးတော့ပါလေ။ကဲကိုအောင်အကောင့်မှာ15သိန်းကျော်လေးအပေးပါရနော်။ကြောင်းမယ်ရပါဘူး။
ဒါလေးရအောင်မယ်နော်မမလေးစိန်ကြီးကနဂါးတွေဆောင်လို့ရှိရင်အကြံနေအောင်နဲ့ငွေတွေဝင်တယ်နော်ချစ်ရတဲ့ကိုမမကြီးတပည့်မမကြီးဒီစုတောင်းလေးရဒါမမအတွက်ပါနော်ဒီရနိုင်ဝင်တဲ့နေ့ရက်စပြီးရချစ်ရတဲ့တပည့်မမစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့လည်းပြည့်စုံပါစေရေလိုအေးချမ်းပြီးတော့ပန်းလိုမွေးပါစေနော်ကိုမမလူတိုင်းတာပြီးတော့တာတိုင်းသမားလည်းရပါစေလို့ဒီကနေမိမိဣသက်လေးကစုတောင်းပေးလိုက်ပါတယ်ရှင်ကဲမမတို့ကြည့်ကြတာလေးရှိရင်အာမနာနဲ့မေးလို့ရရနော်တမီးမမတွေကကြည့်ကြတာလေးရှိရင်အာမနာနဲ့မေးလို့ရပါရဲ့ရှင်လေဘင်းကကြိုးလေးဆိုလို့ရှိရင်နော်မမ18လက်မကြိုးလေးအရန်လာရနော်4000ကြိုး18လက်မကြိုးလေးပါရှင်ပြီးဒီမှာဒါလေးရှိမယ်မမတွေဒါလေးဆိုလို့ရှိရင်တမီးမမတွေဒီမှာနော်ဈေးဟောင်းနဲ့ဟိုမှာချစ်ရတဲ့ကိုမမတွေတရ5သိန်း6000နဲ့ရမယ်မမတို့ဒီမှာဂုတ်ကျိုးအထူယူဒီလိုကျိုးမှမယူရင်မမတို့ဘယ်လိုကျိုးယူမှာလဲတမျိုးမှဒီမှာနော်ဂုတ်ကျိုးအထူရမယ်အခုရွှေဈေးစိန်ဈေးနဲ့ခန့်ရင်ဒီဈေးနဲ့မရဘူးတရ5သိန်း6000တရ5သိန်း6000ဝစ်လိုက်ရင်လည်းအရန်လှတော့နော်မမဒီမှာကြည့်အဝေးရကြည့်ရင်တော့ထဲတယ်ဟုတ်ကဲ့မမတမီးမမရဲ့ပေးရစုလေးပြပါစေနော်အဝေးရကြည့်ရင်တော့ထဲပါရဲ့ရှင်ဟုတ်ကဲ့မမမမစားလေးအမေမမခရမ်းဆွဲသီးလေးပြပေးမယ်မမဘယ်ဝင်းကျင်လေးပြပေးရမလဲချစ်ရတဲ့ကိုမမရေမမလိုချင်တဲ့ဝင်းကျင်လေးပြပေးညီမလေးရှာပေးမယ်နော်တမီးမမပြီဒီမှာ105သိန်းနဲ့6000လေးပါရှင်105သိန်းနဲ့6000လေးပါနော်ကိုမမရေဒီမှာပါ105သိန်းနဲ့6000လေးပါရှင်ဟုတ်ကဲ့မမမမပန်းရေတမီးမမပေးရစုလေးပြပါစေရှင်ခရမ်းဆွဲသီးလေးပြပေးမယ်နော်မမရေခရမ်းဆွဲသီးလေးလုပ်ပေးပါမမလိုချင်တဲ့ဝင်းကျင်လေးပြပေးနော်ပြီးဒီမှာဒါလေးရှိမယ်ချစ်ရတဲ့ကိုမမရေသူဆိုလို့ရှိရင်ဈေးဟောင်းနဲ့ဟိုမှာ104သိန်း4000ဒါမမတို့အတွက်နော်တဒန်းကျိုးကုန်ကျိုးအထုထဲမှာဈေးအတန်ဆုံးလေးနော်စွတ်ထုတ်ပေးထားနောက်ဆိုဒီဈေးနဲ့မရတော့ဘူးတမီးမမရေနောက်ဆိုရင်ဒီဟာကြီးကျော်ပါလားနောက်ဆိုဒီဈေးနဲ့မရတော့ဘူးနော်ချစ်ရတဲ့ကိုမမရေနောက်ဆိုရင်အခုရွှေဈေးစိန်ဈေးနဲ့ခန့်ရင်ဒါလေးကဒီဈေးနဲ့မရတော့ဘူးနော်ကိုမမရေဒါလေးဆို104သိန်း4000ခရမ်းဆွဲသီးလေးပြပေးမယ်နော်ခရမ်းဆွဲသီးလေးပြပေးပါရရှင်သမီးကိုချက်ပေါက်လေးမှလည်းပို့ပေးထားရယ်နော်မမပြီဒီမှာမမလေးနှစ်ထပ်အိုးအမနော်တပွင့်အိုးမညီမလေးရေမမတော့အရင်ကြီးမသုံးချင်ဘူးနော်မမတို့ရေဒါတော့နော် तू ကဒီထဲမှာဈေးအတန်ဆုံး236သိန်းတပွင့်အိုးမို့လဲမအောင်မ236သိန်းနော်မသိအဝေးရကြည့်ရဒီကန်ကြီးတည်ထားတယ်လို့ပဲအဝေးရလှမ်းကြည့်ရဒီကန်ကြီးတည်ထားတယ်လို့ပဲနော်မမရေဒီလိုကြိုးရည်ရှိမယ်ပြီဟောင်ကောင်17အိုးမလေးတန်းနဲ့ပုံစံလေးကြိုက်တဲ့ကိုမမရဲ့အတွက်နော်ဟောင်းကောင်ကျိုးအောင်မရိုးရိုးရှင်းရှင်းလေးကြိုက်တဲ့ကိုမမရဲ့အတွက်4000အိုးလေးခရမ်းဆွဲသီးလေးရွေးပင်နေလို့ပြပေးမယ်နော်တမီးမမဒီမှာ4000အိုးလေးပါမမရေဒီမှာပါရှင်အရန်လာတော့လေဒါလေးဆိုယောက်ျားလေးရောမိန်းကလေးရောနော်သူကသူ့ရဲ့ကျိုးကပြော့ပြော့လေးမမသူ့ရဲ့ကျိုးကပြော့ပြော့လေးဒါလေးဆိုလို့ရှိရင်ဒီ4000ထဲမှာသူကဈေးအတက်တာဆုံးဈေးရောက်တဲ့အောင်မှာ193သိန်းနဲ့6000ဈေးအောင်နဲ့ဥမာ139သိန်းနဲ့6000ပါရှင်ချစ်ရတဲ့ကိုမမရေဒီမှာပါ139သိန်းနဲ့6000ပါရှင်ပြီခရမ်းဆွဲသီးလေးမေးထားရမမညီမလေးခရမ်းဩ40ပတ်ချလောက်တဲ့ဟုတ်ကဲ့မမ40ပတ်ချဆိုလို့ရှိရင်မမဒီမှာဒါလေးရှိမယ်နည်းနည်းလေးတော့เนาะမမဒီမှာเนาะမမကြိုက်တာလေးသူကရင်တော့ဆွဲသီးရောရရယ်เนาะအကိတ်လေး54သိန်းအလှလေးနော်ဒါလေးဆိုရင်ရင်တော်ဆွဲသီးရောရတယ်54သိန်းပါရှင်ချစ်ရတဲ့တမီးမမရေရင်တော်ဆွဲသီးရောရတယ်မမအနိကက်လေးကိုချက်ပေါက်လေးမှလည်းပို့ပေးထားမယ်နော်ရင်တော်ဆွဲသီးရောမှာ54သိန်းဒါလေးရှိမယ်ပြီးရင်ကိုမမရေဒီအသေးလေးရှိမယ်မမသူဆို52သိန်းနဲ့4000ချစ်ချင်းကိုကိုစားပြုတဲ့အသေးလေးချစ်ရတဲ့ကိုမမရေချစ်ချင်းကိုကိုစားပြုတဲ့အသက်လေး52သိန်းနဲ့4000ပါရှင်52သိန်းနဲ့4000လေးပါနော်ကိုမမရေဒီမှာဒါလေးရှိပါမယ်ချစ်ရတဲ့တမီးမမရေဒါလေးရှိမယ်ပြီးရင်မမဒါလေးရတော့ဈေးပို့ဒါလေးရတော့ဈေးအသက်တာဆုံးလေးနော်သူဆို28သိန်းနဲ့4000 28သိန်းနဲ့4000အလှလှင်းနော်မမဒါတမီးတို့ကြောက်ထဲဆိုပြီးအယောင်လဲများသွားခြင်းမရှိဘူးစိန်တန်တန်လဲအယောင်လဲတူတူပါပဲเนาะဒီလိုမျိုးလေးရှိမယ်တကယ်လို့တမီးမမကနည်းနည်းလေးပို့သုံးပြီးတော့တခါလဲကောင်းကောင်းလေးသုံးခြင်းနဲ့အယောင်လဲဈေးတို့ကလည်းရမယ်ဈေးဟောင်းလေးနဲ့လည်းရာတုံးလေးဆိုတော့လေဒါလေးဆိုလို့ရှိရင်ရင်တို့ဆွဲသီးရောသူက84သိန်း8000တကယ်လို့40ပတ်ချလောက်ဆိုခုနကအသေးလေးလှရယ်သိလားမမ
အသေးလေးဆိုမမ40ဆွဆွလေးပဲ40တော်တော်လေးပဲเนาะဒါလေးဆိုရင်84သိန်းနဲ့8000လေးပါရှင်တမီမမရေဒါလေးရှိမယ်ချက်ရတဲ့ကိုမမရေပြီးရင်ဒီလို2ဆင့်လေးရှိမယ်เนาะမမရေဒါလေးဆို81သိန်း6000ဒါလေးဆို81သိန်း6000ဒီလိုအလှလေးရှိမယ်เนาะဒါလေးကဆွဲတိတိတန်ကြီးပဲ81သိန်း6000ပါရှင်ဒီလိုမျိုးလေးရှိမယ်ချစ်ရတဲ့သမီးမမရေပြီးရင်ဒီလိုမျိုးလေးရှိမယ်เนาะမမအကိတ်ကြီးရေရှိမယ်เนาะမမချက်ပေါက်လေးမှလည်းပြပေးထားရเนาะဒီမှာဒါလေးကတော့အလှလေး149သိန်းနဲ့2000149သိန်းနဲ့2000ပါရှင်149သိန်းနဲ့2000ပါမမရေဒီမှာပါနောက်ဆိုဒီစင်းနဲ့မရတော့ဘူးเนาะပြီးရင်သမီးတို့ဆိုင်ရဲ့အာသာချက်ကကြောက်ထဲဆိုပြီးအယောင်လဲများသွားခြင်းမရှိဘူးစိန်တဲ့နဲ့အယောင်လဲတူတူပါပဲเนาะကြောက်ထဲဆိုပြီးအယောင်လဲများသွားခြင်းမရှိဘူးစိန်တဲ့နဲ့အယောင်လဲတူတူပါပဲအဲ့ဒါအပြင်မှာမမကြောက်ထဲကိုလည်းအယောင်လဲ0ပေးပေးထားရယ်เนาะကြောက်ထဲကိုလည်းသမီးတို့အယောင်လဲ0ပေးပေးထားရယ်ဘန်ကင်းကေပေးရာခိုင်နှုန်းလုံးဝပေးစရာမလိုပါဘူးเนาะဘန်ကင်းကေပေးရာခိုင်နှုန်းလုံးဝပေးစရာမလိုပါဘူးရှင်ပြီးရင်မှဒါအကိတ်ကြီးတွေတိုက်တဲ့သမီးမမရဲ့အတွက်သူဆိုလို့ရှိရင်ချစ်ရတဲ့သမီးမမတို့ရေ128သိန်းလေးဒါမမတကယ်လို့တမိနာမည်လေးမခေါ်လိုက်ရင်စိတ်မဆိုးနဲ့နော်ချစ်ရတဲ့တမိမမရေဒါလေးက128သိန်းနဲ့4000ပါရှင်မမပန်ဤမမဆုဆုမမခိုင်ရင်တွေးမမတန်ကီအေးမမခေဆန်းဦးတမိမမဒီမှာနော်128သိန်းနဲ့4000မမဝီထဲချစ်ရကမမဒီမှာပါနော်ဒါလေးဆိုရင်တို့ဆွဲသည့်အကိတ်ကြီးရင်တို့ဆွဲသည့်အကိတ်ကြီးပြီးဒီမှာဒါလေးရှိမယ်သူဆိုလို့ရှိရင်လည်းဒါခုနကဥစ္စာလေးနဲ့เนาะမမရေပုံစံစင်တာလေးเนาะ128သိန်း4000ပဲကနုတ်ပုံစံလေးတွေဒီမှာเนาะထထကိတ်ကိတ်ကြီးတိုက်တဲ့ကိုမမရေအတွက်128သိန်း4000မမရေဒီလိုမျိုးအကိတ်ကြီးရေရှိမယ်เนาะပြီးဒီမှာဒီလိုအလှကြီးရှိမယ်ဟောင်းကောင်ဆက်တင်ပုံစံဒီလိုအလှကြီးရေရှိမယ်เนาะမမဒီမှာကြီးခရမ်းဆိုရဲကြောက်ရဲအရေကိုပဲကြီးလိုက်တော့ထိရက်ဆရာကန်ရက်ဆရာမရှိအောင်လှတော့ကြီးเนาะမမဒီမှာသူဆိုလို့ရှိရင်သူလည်းရင်တို့ဆွဲသည်ပဲဈေးဟောင်းနဲ့ဟိုမှာချစ်ရတဲ့ကိုမမရေဈေးဟောင်းနဲ့ဟိုမှာ218သိန်း8000ဈေးဟောင်းနဲ့ဟိုမှာ218သိန်း8000ပါရှင်ဈေးဟောင်းနဲ့ဟိုမှာ218သိန်း8000ပါเนาะပြီးရင်ဒီလိုမျိုးရှိမယ်မမဒါလည်းရင်တို့ဆွဲသည်အကိတ်ကြီးပဲဒါဆိုဆက်လိုက်ရှိရယ်เนาะကိုမမရေအဆက်လိုက်လေးရှိရယ်တစ်ခုချင်းစီယူလဲရရယ်เนาะမမဖူးဖူးမမပန်ဤကိုထွန်းလင်းဒီရလေးเนาะဒါလေးဆိုလို့ရှိရင်ရင်တို့ဆွဲသည့်အကိတ်ကြီးကိုမှချစ်ရတဲ့ကိုမမရေမမဒီမှာပါ114သိန်း4000 114သိန်း4000ပါရှင်ကိုမမရေဒီမှာပါ114သိန်း4000ပါရှင်ဒါလေးရှိမယ်နှဆွဲဆိုလို့ရှိရင်ချစ်ရတဲ့ကိုမမရေနှဆွဲလေးက84သိန်းနဲ့8000နဆွဲလေးက84သိန်းနဲ့8000ပါရှင်။နဆွဲရှိမယ်။လက်စွပ်ကလက်တိုင်းစနစ်42သိန်း။လက်စွပ်ကလက်တိုင်းစနစ်42သိန်း။တခုချင်းစီဝယ်လဲရရင်တော့မမရေနဆွဲလေးက48သိန်း8000။လက်စွပ်လေးက42သိန်း။လက်တိုင်းလေးကစနစ်စိုက်က2စိုက်ချင်းချက်ပြင်ပေးလို့ရရင်တော့ချေရတဲ့ကိုမမရေစိုက်က2စိုက်ချင်းချက်ပြင်ပေးလို့ရပါတယ်ရှင်။ပြီးဒီမှာရင်တို့ဆွဲသည့်အကိတ်ကြီးလာမယ်။ဟောင်းကောင်ဆက်တင်လို့ပုံစံမျိုးအနိကက်ကြီးလေးပို့လှလေးเนาะမမဒီမှာကြောက်ရည်ကြောက်သားကိုပဲကြည်လိုက်တော့ကြောက်ထဲဆိုပြီးအယောင်လည်းများသွားခြင်းမရှိဘူး114သိန်း4000 114သိန်း4000ပါရှင်အလှကြီးပါเนาะကိုမမရေ114သိန်း4000ပါရှင်ကိုမမရေဒီမှာပါအပြင်မှာပို့အောင်လှသေးရယ်เนาะမမဒီမှာ114သိန်း4000ပါเนาะရင်တို့လည်းရရယ်ဆွဲသီးလည်းရရယ်မမတို့ရယ်မမတို့ကြိုက်တာလေးမေးလို့ရရယ်เนาะပြီးဒီမှာဒီလိုမျိုးလေးလာမယ်မမတို့ဒီမှာဒါမမတို့တော့နော်၄000အောင်မှာ4000ဆွဲသီးလေးကြိုက်တဲ့ကိုမမရေဒီဘေးပါအောင်ရွှေရောင်မကြိုက်ဘူးဆိုလို့ရှိရင်မမပီတီအောင်လည်းပြန်မှုတ်လို့ရရယ်နော်ကိုမမရေဆွဲသီးလေးဆိုလို့ရှိရင်အကြီးအသေးရှိရယ်သူကလေဒါဆိုင်အသေးဆုံးဆိုင်လက်ရှိမယ်ဆိုင်ကြီးလည်းရှိမယ်နော်မမဒါလေးဆိုလို့ရှိရင်69သိန်း6000ဒါလေးဆို69သိန်း6000မမစာလေးစီပီလေးမှပြပေးထားရယ်နော်ကိုမမအောင်ဒါလေးဆို69သိန်းနဲ့6000မမရေဒီမှာပါဒါလေးဆို69သိန်းနဲ့6000မှာပြီဒီနှဆွဲလေးရှိမယ်42သိန်း8000ဒီနှဆွဲလေးက42သိန်းနဲ့8000ပါရှင်အရန်လှတော့လေးနော်ကိုမမရေ42သိန်းနဲ့8000ပါရှင်နှဆွဲလေးက42သိန်းနဲ့8000မှာလက်စွပ်လေးရှိမယ်လက်စွပ်လေးက26သိန်းလက်တိုင်း14ရှိရယ်
လောက်စလီရ26သိန်းလက်တိုင်း14လေးရှိမယ်เนาะကိုမမကြီးမမတို့ကြည့်ချင်တာလေးကိုအာမနာတယ်မေးလို့ရရင်เนาะချဲရတဲ့မိမမတို့ကဒီမှာကြည့်ချင်တာလေးကိုအာမနာတယ်မေးလို့ရပါတယ်ရှင်ဂရုရှဲရလည်းအများကြီးရှဲပေးအောင်เนาะမိမမတွေကလိုက်ရင်ရှဲတယ်ဂရုရှဲတယ်အများကြီးရှဲပေးပါအောင်ရှင်မမဒီမှာပါเนาะမမတို့ကြိုက်တယ်ဆိုရင် screenshot လေးရိုက်တာဘယ်တော့မှမယိုးတော့ design လေးရေနော်ဘယ်တော့မှမယိုးတဲ့ design လေးပါရှင် screenshot လေးရိုက်အသေးစိတ်လေးကို messenger မှာမေးလို့ရရယ်နော်ချစ်ရတဲ့ကိုမမတွေက screenshot လေးရိုက်အသေးစိတ်လေးကိုမမတို့ messenger မှာမေးလို့ရပါတယ်ရှင်ဒီလိုအလှလေးပါနော်ကိုမမရေဒီမှာဒါလေးရှိမယ်မမတို့ကြိုက်တယ်ဆိုရင် screenshot လေးရိုက်ပြီးအသေးစိတ်လေးကို messenger မှာမေးလို့ရရယ်နော်မမတို့ကြည့်ချင်တာလေးရှိရင်လည်းအားမနာတယ်မေးလို့ရရယ်နော်ဒါလေးဒီ item တော့30ကျော်နေရ30ကျော်နဲ့ရမယ်။မမဒီရင်တို့ဆွဲသီးလေးကို30ကျော်နဲ့ရမယ်နော်ကိုမမရေဒီမှာ30ကျော်ရ30ကျော်။ဆလင်းဝါရင်တို့ဆွဲသီးကိုမချစ်ရတဲ့ကိုမမရေ30ကျော်နဲ့ရပါမယ်ရှင်။ဒါလေးက39သိန်းမမ2000 39သိန်း2000ပါရှင်ချစ်ရတဲ့ကိုမမရေ39သိန်းနဲ့2000ပါနော်မမရေဒီမှာပါရင်တို့ဆွဲသီးအကိတ်ကြီးဟိုမှာမမတို့ကြိုက်တယ်ဆိုရင် screenshot လေးရိုက်ပြီးတော့အသေးစိတ်ကို messenger မှာမေးလို့ရရယ်နော်39သိန်း2000ပါရှင်ဟုတ်ကဲ့မမပေးရစုလေးပြပါသေးရှင်ရင်တို့ရောဆွဲသီးရောရရယ်နော်ပြီးဒီမှာဒါလေးရှိမယ်ဒီရင်တို့ဆွဲသီးသေးဆိုလို့ရှိရင်လေဈေးဟောင်းနဲ့ဟိုမှာတမိမမတွေ44သိန်း4000ရင်တို့ဆွဲသီးအကိတ်ကြီးဟိုမှာဈေးဟောင်းနဲ့ဟို44သိန်း4000ပါရှင်ကိုမမရေမမတို့ကြည့်ကျင်တာလေးရှင်အာမနာတယ်မေးလို့ရရယ်เนาะချစ်ရတဲ့သမီးမမတွေကကြည့်ကျင်တာလေးရှင်အာမနာတယ်မေးလို့ရပါတယ်ရှင်30ကျော်နေရ30ကျော်ပြီးဒီမှာဒါလေးရှိမယ်ဒါလေးဆိုလို့ရှိရင်34သိန်း4000 34သိန်း4000လေးပါเนาะကိုမမရေ34သိန်းနဲ့4000လေးပါရှင်မမဒီမှာပါเนาะဒီလိုအလှလေးမမရေဒီမှာပါ34သိန်း4000အလှလေးပါရှင်မမဒီမှာပါเนาะဒီလိုလေးရှိမယ်ချိရတဲ့ကိုမမရေပြီးဒီမှာဒါလေးဆိုလဲလှရည်ဒါမမတို့သိန်း54000သိန်း54000လေးမမတို့ဒီမှာဒါလေးရှိမယ်ကိုမမရေပြီးဒီလိုလေးရှိမယ်เนาะချိရတဲ့မမမတွေဒါလေးဆို48သိန်း8000မမဒီမှာပါเนาะဒါလေးဆို48သိန်း8000လေးပါရှင်ဒီမှာပါเนาะဒီလိုအလှလေး48သိန်း8000ဒီလိုအလှလေးရှိမယ်เนาะတမိမမရေပြီးဒီမှာမိုးရေဇက်ကြိုက်တဲ့မမရေအတွက်လေရင်တို့ဆွဲသီးဟိုမှာမိုးရေဇက်လေးကြိုက်တဲ့ကိုမမရေအတွက်53သိန်းနဲ့6000ကိုမမရေ53သိန်းနဲ့6000ပါရှင်မမရေဒါလေးရှိမယ်เนาะကိုမမရေဒါလေးဆို35သိန်း6000ပါရှင်ဒါလေးဆို35သိန်း6000ပါเนาะကိုမမရေဒီမှာပါတမိမမရေကြည့်ကျင်တာလေးရှိရင်အာမနာလည်းမေးလို့ရရယ်เนาะချစ်ရတဲ့ကိုမမတွေကကြည့်ကျင်တာလေးရှိရင်အာမနာလည်းမေးလို့ရပါတယ်ရှင်ဒီလိုမျိုးလေးရှိမယ်မမရေဒီမှာငကားအောင်မှာဒီမှာဆက်လိုက်ကြီးကြိုက်တဲ့ကိုမမရေအတွက်ဒီမှာเนาะတမိမမတွေငကားအောင်မှာမမเนาะဆွဲသီးကမမရေ25သိန်းမမ6000ပါရှင်ဆွဲသီးတစ်ခုတည်းက25သိန်း6000ပါเนาะကိုမမရေဆွဲသီးတစ်ခုတည်း25သိန်း6000ပါနှဆွဲလေးက25သိန်း2000ပါရှင်နှဆွဲလေးက25သိန်း2000ပါเนาะနှဆွဲလေးက25သိန်း2000ပါလက်စွပ်လေးကလက်တိုင်း73ရှိရယ်စိုက်ပြင်ပေးလို့မရဘူး तू က34သိန်း8000เนาะသူ့ရဲ့မိုးအရာစိုက်ပြင်လို့ပြေးလို့မရဘူး34သိန်းနဲ့8000ပါရှင်ပြီးဒီမှာเนาะငကားလေးဆို25သိန်း6000ပါရှင်မမဒီမှာပါเนาะငကားဆွဲသီးက25သိန်း6000ဒါစိန်ဒီကငကားရေဆောင်ရင်အကြံနေအောင်လဲเนาะကန်ကောင်းချင်းတွေတိုးပွားစီရဲလက်လာပါတွေတိုးပွားစီပါရဲเนาะကိုမမဒါလေးက25သိန်း2000ပါငကားကိုဆောင်ရင်အကြံနေအောင်လဲเนาะသမီးမမရေဒီမှာပါရှင်စိန်ဆိုတာเนาะမမအနိကက်ကြည့်လေးပို့လှလေးဖြူတန့်ဝါးကြီးတစ်ချက်တော့မပါဘူးဒီလိုမျိုးလေးရှိမယ်ပြီးရင်ဒီမှာပြောင်စိန်ဆက်ကိုမမမတို့เนาะဈေးတက်နယ်လေးကြိုက်တဲ့သမီးမမရေအတွက်ဒီမှာဆွဲသီးတစ်လုံးနဲ့ဈေး18သိန်း2000
Soi di telong ni awak mama masak kau nanti nak tahu ni aku mama tu ye si aku si ni solusi mama tu aku suka si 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 aku di lo sai ko mama di jauh ko di sini tau ber lama melayu no mama tu ye dan aku suka si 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 jauh si ni kain dari di sini melayu sak kau nanti nak tahu macam soi di ni daily wele no ko mama dah lulus sak kau nanti nak tahu pih di mana naga naga leh tengah dong sen ni leh dong naga leh tengah dong sen ni leh dong leh bano Kau mama di mana di luar ni leh sih, macam yang saya sali, lalu leh ada yang sali sih, saya kata asal asal sih, no, cie ada kau mama ye, ada yang saya kata asal asal sih bahaya sih, lalu leh sokon ada yang cakap dah, terus lalu mama ye cakap saya jawab sih di mana, yang awak saya asal terus lalu mama cakap saya jawab le mama di mana jauh, mama lo cakap saya mama tua sahaja lah, mama lo cakap saya so biar yang ni mian tua jem sih, tapi lo saya ni ni le yang ni tu dua, no mama lo ye. Mama di mana, no? Di luar ni sih me. Tapi kalau puan ni puan tu, okay, jiu mah cai deh mama ni jaro. Di luar ni asal sih me, no? Tapi mama di mana? Di mana? Dah, okay, jiu biar biar, no? Lepas saya suah biar jila mama tu ye. Saya suah jila. Di mana solo sih biar ngang saya oma mama di mana lagi, okay, jiu. Mama di mana, no? Mama ye. Di mana? Di naga, okay, jiu oma. Mama biar ngang saya, okay, jiu oma. Tapi asyik tengi leda na ya me. Tapi aku jiu sih yule ya, no? Tayar sedih, lelak na ya me. Soal dia, mama roye, tayar kena dah na tau. Soal dia, tayar kena dah na tau mana? Cia lekuk mama ye. Soal dia, tayar kena dah na tau mana? Pin lassu lah me. Mama lassu ka sisa na caw deh, sisa caw deh adi. Kuk mama ye, di mana ba? Lassu ka sisa caw deh adi ba no? Lomah akeji, akeji ni oma cai deh kuk mama ye tu. Akeji ye cai deh kuk mama ye tu. Mama di mana bano? Okay, jiu mama cai deh, kau mama itu bano. Dah tu mama jitu nali sih le, am nara milu ya, no? Okay, kau mama cai deh, kau mama itu bano. Okay, jiu mama cai deh, kau mama itu bano. Pih di mana di lom jole sih me? Pih tamu le, mila kau mama, no? Mama ye. Tamu le, tamu lekau dah degu ini dolly. Mama ye, tamu lekau gua mah degu ini dolly. Lojin aku mama ye, no. Dah le solusi, ladai aji tu mala ya me, no. Ladai aji tu mala ya ba me sih. Siapa le ni gua mah? Sesenya day ni, le dah mah sih. Sesenya day ni, le dah mah no. Siapa le ni gua mah? Sesenya day ni, le dah le ba no. Mama lo ye di mah ba, dah degu ini dolly. Tamu mah no, sih deh dengar. Cetak lagi cai dek mama ini, ladai aji le no, ladai aji le bahasin, sesen nanti ni le dah. Pih di mana le sih me, kau mama ini di mana? Le dah sih le, no kau mama di mana bahasin, tu solo sih, sihang ni oma cia le kau mama ini, cakap kau nanti ni nanti, sihang ni oma cakap kau nanti ni nanti oma no, alai ye no kau mama di mana? Mama, di sini nari sih, am nari melu ya, no? Oh, okay, mama, mama ye, berwujud ni biar biar am le, mama nanda ye. Tapi mama ye, berwujud ni biar biar am le, mama. Berwujud ni biar biar am le, tapi mama. Sadi. Jauh sedih tu aja le, biar bi mabo, mama ye. Jauh sedih tu aja le, biar bi mana, mama ye. Jauh sedih tu aja le, bi bang mai. Jauh sedih tu aja. Tadi ya, jauh sedih tu aja. Cakap la le, tapi biar bi mana. Mac jauh sedih tu aja le, biar bi mana. Cikar le, kau mama ye. Jauh sedih tu aja le, biar bi bang mesi. Mama ye, di mabo, kau mama ye. Mama ye di mana sih? Dari si mana? Mama ye. Oh, mama lolo seroli. Mama sedang joli siapa mana? Cia lekuk mama ye. Di mana dari si mana? Tu solo sih. Tapi mama ye. Dari ya tahu sejati ni, mama ye. Okay.
Mama dah lihat solusinya ni. Mama sihau ni, mama cia CB ni mana dia betamai. Nama mama ini tungsel datang nanti. Tungsel datang ni nanti. Dah lihat si me. Mama ini bi di mana di lo alah lihat si me. Sana jauh lihat dia betamai. Nama gua mama bi di mana di lo alah lihat si me. Jauh lihat tung yang cili no. Tu solusinya sihau ni, mama demi mama ini nasi kuding nanti. Siapa nak mama nasi kuding ni? Nada masih? Holy, di luar salon ni di mana sih? Bi di mana salon ni sih me? Mama ye, salon ni sih bapa no? Salon ni sih me no, mama. Salon ni soli sih ni, saya dah jual ni. Sakon nadi ni, mama nada. Sakon nadi ni nada. Mama dah le sih me. Siapa nak mama ye? Bi sih. Di masa ini sih mana, mama ye? V A C A P A. Siang ni apa, mama ye? Okay, mama. Mama ye, hai macam siang ni apa? Tapi mama dah lihat tengah sedi. Si dia siang ni ni apa? Tengah sedi bano. Cuma sedi otway aku mama ye. Tengah sedi liba no. Tapi mama ye, jadi nak sih, aman nak melu ya no. Cuma aku mama ye. Cici nak leh sih, aman nak leh milu ya barai sih, bi di mana leh sih me? Tak aku nak biar buih leh biar bi doai. Mama, ajar leh tu lo amian so u no, kau mah bi bi leh sih me mama. Dah leh so sihau ni oma, sihai demi mama de, sasha day adi. Sihau ni oma sasha day adi leh ba no, di bi leh sih me no, kau mama adi mah. Di bi leh sih me, bi wine leh sih me no mama. Mama, ajar leh tu lo amian so uno, nasi ini di sini ni melayan ni dolly. Di wine ni ya, mama ye sihau ni oma cia le kau mama ye sasha ding ni be. Wine ni le sasha ding ni be no. Bi, mama buat piu, hoga mama ye hai macam, tapi mama ye bi di mana dah leh si me no. Kau mama ye tu solo si ye sihau ni oma nasi kuding ni cahda. Mama di mana? Sihau ni oma nasi kuding ni. Chao dong li ba xin, chi ya le gu ma ma yi. Si hao ne o ma, na se gu di ne chao dong. Da li xin me no, chi ya le dami ma ma yi. Si hao ne o ma, na se gu di ne chao dong li ba xin, gu ma ma yi di ma ba. Di lu la lu xin ba me, da dami ma ma yi ajay li dui lu amyan zo u no, na so yin di zi ne miya na yin do li ba xin. Bi di ma da li xin me, ma ma. Da yau jau li yo ming ka li yo jau ma yu ni se wu lu ya yi no. Di li xin la, le ma ma di ya ma xiu ma ma. Bui si me, si si me, wang si me, bi si me. Mama, dah cari salon ni dia, mama. Bi dah le si me, mama dah lor le, kau mama di mana dia awal mali, jauh mali, Yunisa bulu ya, no, ayam lah tu le. Mama dah le so tu tu le, no. Mama tu solo si, sihau ni, mama cia ya, demi mama ye, nasi kuding ni cakap dah, dia le, suai dia le si mana ni, suai dia le, ti suai dia le. Dia masih ulah mama, V A C A Y A B A masih memang mama. B di mana dah le, no dah le sokat dia le sokat tu le lah, kau mama jauh mama Yunisa walau ya mama di mana sih, lah le, sejak ni le no mama tu le di mana sih, tu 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 le, nasi kuding cakap dah, nasi kuding ni cakap dah le bah sih, siapa le kau mama ye, nasi kuding ni cakap dah. Mama ye di mana ba? Pi di mana dalih so leh lah, no gua mama ye di mana? Siang ni awak mama cia ye, tapi mama ye nasi kuding cakap dah, no mama di mana sejeng ni leh tu le? Mama di mana? Dah so tak kuliah dalih, no nasi kuding cakap dah, no leh mama ye beli teh bi tak, mama di mana? Alam aku juga beli teh betah. Dan no, cua mama sangat beli itu. Okay, mama beli sulit beli bazi sih. Cia itu mimi mama ni. Beli sulit beli bazi no, kau mama beli di mana dalih sih me? Demi mama ye, tu solo sih. Sihau ni oma. Nasi leda. Leda. Dalih solo sih no, dah yau jali wulu ya no. Nasi leda, leda yau jali wujud. Nasi leda, leda. Lali,
妈妈，姐姐哪里行？俺们奶奶没留下呢。亲爱的，咪妈妈的呀，姐姐哪里行？俺们奶奶没留下吧？的行，别的嘛，那可以说我们，就把说的里摘点给妈妈哟。可以说我们。九八岁的嘞，摘点给妈妈耶，都说老先生好呢，我妈，咱们妈妈也累着累的，对嘞。谁好呢，我妈，累着累的，对嘞吧？喏，给妈妈的嘛吧。比的嘛大嘞的是没，妈妈耶，妈妈，姐姐哪里是俺们奶奶没留下呢？谁呀？咱们妈妈的呀？姐姐哪里是俺们奶奶没留下吧？是比的嘛大嘞的是没喏，妈妈的嘛。十零娃嘞嘞是没。你妈阿爹哩是咩？喏，妈妈，你妈阿婆啊，家务做哩是流行。哥妈妈哩，洗好呢，我妈吃下来，妈妈耶，洗洗哩等阿弟哩，洗好呢，我妈洗洗哩等阿弟哩。比你妈干那皮呀哩，干那皮呀哩呀，哥妈妈耶，洗好呢，我妈吃下来，等咪妈妈耶，困难洗哩等哩的，洗好呢，我妈困难洗哩等哩的。妈妈奶奶，洗好了洗下吧，喏，等咪话哩，哥妈妈哦，那个阿娘有东西在。这样让我们快被被他吧，喏，亲爱的咪妈妈耶，实在在多，实在在少，喏，妈妈嘛实在做嘛，嘛实在在少，喏，阿龙牛嘛少，喏，哥妈妈耶，大大嘛太话白心，大咪妈妈，阿老罗谁差别有吧？大大咪妈妈养来几多来养没？那边老心，嘛小那边过，阿咪当养没？喏，妈妈耶，谁差别有吧？现在阿苦学这生生来看，你现在没养难道理，喏，妈妈谁有罗谁差别有吧？喏，大咪妈妈。比的嘛，看颜色来洗没？咱们这早餐所比羊来面多进来没修喏，新年来了羊来多多呗。早餐来羊来洗多吧呗喏，早餐来羊来洗多吧呗行。的嘛，妈妈看颜色里头来说流行，谁好呢？我妈，咱们妈妈也里在那等的，谁好呢？我妈的里头里啊里在那等的吧行。比的嘛，阿呆来洗没？的阿呆来呀，跟妈妈也谁好呢？我妈，谁好呢？跟妈妈也。这样呢，我们都来累着那对面妈妈，累到累呢，看颜色累呢啊，累到看颜色累呢，妈妈的嘛，阿爹看颜色累啊，自己都累呢，累着那对面，大累呀了妈妈呢，都要摔的呀，阿心模糊，单单没太累，大累呀了，阿爹累呀了妈妈呢，摔的呀，阿心嘞，家里都苦的呗，无路呀嘞，半夜半夜都说摔的嘞，太摔嘞呀呢，那啥摔的嘞，太摔嘞呀，比的嘛，三零瓦嘞是没，比三零瓦嘞是流行，跟妈妈耶。就我说的哟，专业狗嘛，吃下来狗妈妈耶，那三阿的那大，就我说的哟，专业狗嘛，喏，妈妈都一样的呢，说的这龙山也是一样没事喏，狗妈妈耶，说的这龙山也是一样没事吧，有心，吃下来的咪妈妈耶，这面妈呢的啦，阿妹呀嘞，那三阿的那大，妈妈的，说的这龙山也是一样没事。妈的，就我白起来，龙王吐吐太太，第六就妈妈有，妈妈都白六就有嘛嘞，咪妈妈的嘛。那三阿的那大，比的嘛大嘞是没？吃下来妈妈耶，都说流行，谁好嘞呢？我妈，都是那对呢，妈妈累的，谁好嘞呢？我妈都是那对呢，累的，比的嘛，妈妈喏，十零娃我妈，十零娃毕业嘞是没喏？吃下来给妈妈耶，十零娃毕业嘞是没？第毕业嘞呀，妈妈谁好嘞？我妈谁嘞得吃几杯没喏？都咪妈妈嘞。那所以，地震呢没压难道理？喏，吃下来的咪妈妈耶。那所以，地震呢没压难道理？没路把心。大理啊，这样呢，我妈吃下来妈妈耶。超市困难等于呢，妈妈那当。这样呢，我妈超市困难等于呢，那当嘛喏。大咪妈妈耶。大妈妈都在大理没喏，在大理有喏，吃下来的咪妈妈耶，在大理有把心，阿拉哩。那所以，地震呢没压难道喏，妈妈耶。那所以，卡拉保持单样路线，哥妈妈的钱呢没压难到喏。但咪妈妈的钱行里哟，一样嘞，西多里也西容哦，有他办喏。但咪妈妈的钱行里哟，一样嘞，西多里哟，西容有他办喏。亲爱的咪妈妈的，妈妈在家里没喏，亲爱的哥妈妈的，在家里没把心。给咪。妈妈都在家里没呢，亲爱的咪妈妈耶，在家里没把心。那哦，那个周转里哦，那个周转里嘞是耶哩，妈妈耶，那个周转里嘞是吧？喏，亲爱的姑妈妈耶。
Naga tu dah lila si barai si. Di mana no? Naga le solusi, mama ye di mana? Dah le si me? Tua si hang le no, ma, tapi mama ye. Nasen nanti, si ada tajong le no? Naga tu pasai di le, ma, tua si ada tajong le ba? Nasen nanti macam, caya le kau mama di mana? Nasen nanti adi mana? Cua pasai di otway kau ma. สวัสดีโอจูโอตัวยาโกมานั่นเส้นนาเตยมาดาลิชิเม่แต่มีมามาเอ๋บีเป็นวันนี้ดาลิล่ะที่เอาวันนี้ที่เอาวันนี้อะสีห้องเนี่ยโอมาเชียร์เลยโกมามาเอ๋ต้องจะชอบเตยมามาใจเดียวสักครึ่งชั่วเลยอะเดี๋ยวสิเหลียวมาเส้นยามามีเลยอะเนาะดาลิโซโลชินสีห้องเนี่ยโอมาแต่มีมามาเอ๋ตัวอ๋อตัวเนี่ยต้องนั่นเส้นนาเตยชาวดาวนักกังเนี่ยมาโอมานั่นเส้นนาเตยเนาะนั่นเส้นนาเตยชาวดาวเนาะมามาโรยดีมาบ้า ที่ลมเยอะเลยใช่ไหมเนาะมามาเอ๋ปีดีมาน่าดีมาดาลีใช่ไหมดาลีโซเลตัวอะไรปองแจนน้ำโยเนาะกูมามาดีมาเนาะจู่ว่าถูกบาลีมามาดีมามาเนาะดาลีเล่นนักคุชิเม่ตุโซโลชิลิดาลีต้องใจชาวเดนอดีมามาเอ๋ต้องใจชาวเดนอดีบาลีใช่ไหมมามาดาลีโอเซจิเป็นไหมเนาะ ดาลี่อันนั้นเสร็จแต่ติงชาวดาวดาลี่ช่วยติงบุ๋มยายเนาะมามาโจ้ไปจีละดาลี่ก็อันนั้นเสร็จแต่ติงชาวดาวมาเช่นเด็กก็เลยมามาเอาใจเดี๋ยวส่วนอินสครีนโชว์เลยยายดาลี่เล่นนักคู่เบนเนาะไอ้กลางเล่นนักคู่เบนที่กุ้งไปเลียเล่นนักคู่เบนจะน้อยเนาะน่าโจ้ไปจะน้อยเนาะแต่มีมามาที่กุ้งไปเลียเล่นน่าโจ้ไปจะมาเราเลยเช่งานเป็นเรื่องเนี่ยจะมาเล่นหลายเรื่องมาโจ้เลยแต่มีมามาที่จีน่าเลยเช่งอันนี้จะอุทานเนาะแต่มามาเราเว้ยแม่มิ
ပြီဒီမှာဒါလေးရှိမယ်ဒါလေးဆိုလဲသူကလေမမနှစ်ကြိုးတယ်ပဲနှစ်ကြိုးနှစ်ကြိုးစီပဲเนาะဒါလေးကမနှကားဥမှာစိတ်အပြေလေအကောင်နှကားကြိုးလေးရတယ်ပြုတ်ပလိုက်တယ်โอ้โหแกมาม่ามาม่าเย่แกอ้าวมิซาดิแกชื่ออะไรมาม่าเย่ดิสูตองเลยอ่ะมาม่าอั่วไปရှင်ดีเยนายဝင်แน่เนี่ยซาพี่ยอตะมี้มาม่าใส่อีฉันตาจิโกยเจ้ามาจิเนี่ยแหละပြည့်စုံပါစေဒီလိုအေးချမ်းပြီးတော့ပန်းလုံးမွေးပါစေလို့เนาะมาม่าดีเยนายဝင်แน่เนี่ยซาพี่ยอစိတ်မိုးရွှေမိုးငွေမိုးရာသွန်းတကဲ့သို့စိတ်နေရွှေတွေငွေတွေကိုမမရေဝင်ပါစေနော်မမကျိုးရကြတော့လဲပြီးလို့မရဘူးသူကတခါရဲ့တွက်ပြီးသားမမရေတခါရဲ့တွက်ပြီးသားနော်ကိုမမရေသူကသူ့တွဲရလေးပဲနော်တကြိုးလေးပဲကျန်တော့23သိန်း6000ပဲကျန်တော့မှာဟုတ်တယ်23သိန်း6000ပဲကျန်တော့မှာအဲ့ကြိုးလေးပဲကျန်တော့မှာ23သိန်း6000လေးပဲကျန်တော့နော်ကျိုးရတော့မမလဲပြီးလို့မရဘူးသူကတခါရဲ့ဒါဒီဟာလေးနဲ့တွက်ပြီးသားလေးနော်မမရေတွက်ပြီးသားလေးပါရှင်23သိန်း6000လေးပါနော်တမီးမမရေဒီမှာပါရှင်เชียร์ละกุมมะมะเยมะเนละมะซินซ้าเนาะกุมมะดิแมะแช่ผอกมาเลยดิมาซีดาใส่เนี่ยดิมีชื่อดิเลตตตะเนเล23 6,000 เลยอ่ะกุมมะไม่ย้ายไล่มาซูลุเนาะဟုတ်တယ်သမီးမမရေဒီမှာเนาะဒါလေးကိုမရလိုက်မှာဆိုလို့ပါเนาะမမရေယူမဲဆိုရင်အများဆုံးဥเนาะနောက်ဆိုရင်ဒီဈေးလေးနဲ့မရနိုင်တော့ဘူးเนาะကိုမမရေเนาะမမတန်တယ်ကမယူတာအရန်တန်တာလေးเนาะအယောင်လဲဈေးတော့လည်းရအောင်မယ်မမနှစ်ပြည့်ရင်မရှုံးနဲ့ပြီအမျက်ကလည်းရအောင်မယ်เนาะသမီးမမရေနှစ်ပြည့်ရင်မရှုံးနဲ့ပြီအမျက်ကလည်းရအောင်မယ်เนาะချစ်ရတဲ့ကိုမမရေမမကိုကြိုက်တာလေးယူเนาะအမြန်ဆုံးဥเนาะနောက်ဆိုရင်ဒီဈေးနဲ့မရနိုင်တော့လေးเนาะချစ်ရတဲ့ကိုမမရေနောက်ဆိုရင်ဒီဈေးနဲ့မရနိုင်တော့လေးပါရှင်မမရေတန်တယ်ယူထားဘာလို့လဲဆိုတော့ကိုမမလုပ်တတ်တာမမရေကိုမလုပ်တတ်တဲ့ဈေးကိုတန်တယ်ဘာမှဘာလို့လဲဆိုတော့ကိုမမလုပ်တတ်တာเนาะဟင်းဆိုရင်တော့ကိုကလိုက်ချက်လို့ရတယ်ဒါကကိုမမလုပ်တတ်တာတန်တယ်မမ22သိန်းလေးရသူများယူသွားပြီမမဒီမှာချက်ပေါက်မှာလဲဈေးဆိုင်နေတာမဟုတ်လို့လေကိုမအရင်မေးထားတာဆိုတော့လေ23သိန်း6000လေးကိုမအစားပေးပြီးတော့ပေးချင်လို့နော်36သိန်းပါရှင်အဝိုင်းလေးကအဝိုင်းလေးက36သိန်းပါရှင်လို့ရအကောင့်လေးလဲယူလို့ရတယ်နော်မမနော်ဒါပေမဲ့လေအကောင့်လေးကိုမမယူမယ်ဆိုရင်တော့သူများထက်မမကိုဦးစားပေးမယ်နော်မမအရင်ဆုံးမေးထားတာမဟုတ်လို့လေမမကြိုက်တာလေးကိုယူအကောင့်လေးကိုပဲယူယူအဝိုင်းလေးကိုပဲယူကြိုက်တာယူလို့ရတယ်နော်မမ
อ่ะส่วนยังยังมาเลยไล่เล็กขนาดเซมเนาะขนาดในไล่จ่ายยังเปลี่ยนเลยส่งด้วยจ่ายไหม อาเป็นเจ้าให้มามาดิโอเช็คเงินจ่ายกูมามาดิแต่อุติเอาเช่นสิโยดิอันนี้อิตาลีอ่ะสุดดังไปเลยเด้อเนาะแต่มีมามาดิใส่ชนะจีกูจะมันจะเนี่ยเปียโซมาสิลูกสุดดังไปเลยเด้อเนาะขนาดในไล่จ่ายเลยแต่มีมามาดิแต่มีวัชเบจ่าบ่าววิญญาณเบจ่าบ่าวเนาะกูมามาดิขนาดในไล่จ่ายเปลี่ยนเลยส่งด้วยจ่ายไหมตาตาบ้าเช่นเชียร์กูมามา